ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်16ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအာသဝတရား4ပါးဖြုတ်သောညံအမှတ်1တရားတော်အာသဝတရားတို့ခယံကုံဥဟု၏အဟံဃာဘုရားသည်ဝရမိဟောတော်မူ၏သိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်မှာအာသဝတရားကုံကွာသိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်မှအာသောတရားကုံကွာလို့ဘုရားကဟောသည်။ရံရံလဲလိုက်တာကိုဥပါဒေလူစုကမသိတဲ့ပုဂ္ဂိုလ်မမြင်တဲ့ပုဂ္ဂိုလ်ဖြင့်အာသောတရားမကုံတော့ဘူး။မှန်ပါလား။သိတဲ့ပုဂ္ဂိုလ်မြင်တဲ့ပုဂ္ဂိုလ်ဖြင့်အာသောတရားကုံမသိမမြင်တဲ့ပုဂ္ဂိုလ်ဖြင့်အာသောတရားမကုံဘူးလို့ဘုန်းကြီးတွေကဓမ္မတွေမှတ်ထားတယ်မှာ။ဩအာသောတရားဆိုတာဘာပါလိမ့်မလို့ဆိုတော့ကာမသဝလောဘလို့မှတ်လိုက်ဆံပါလေဓမ္မကကာမသဝဆိုတာဘာပါလိမ့်လောဘပါပဲသူတွေတဲ့ဘဝသဝဆိုတာလည်းဘဝနှစ်သက်တယ်လည်းလောဘပါပဲနော်ဒိဋ္ဌာသဝဆိုတာကဒကာဓမ္မကငါတန်ငါသိငါမြင်ငါနည်းသင်နေတဲ့ဒိဋ္ဌိအဝိဇ္ဇာသဝဆိုတာကသစ္စာ၄ပါးမသိတာအဝိဇ္ဇာသဝဒါပြန်အဝိဇ္ဇာသဝကမောဟကာမသောဘဝသောကလောဘဒိဋ္ဌသောကဒိဋ္ဌိလို့မှတ်ထားလိုက်တာပေါ့ဒါဖြင့်ငါဓမ္မတို့ဒီလိုပဲမှတ်ကြပါစို့အာသဝဆိုတာဇာလိုသုံးနေလို့နာမရီအမျိုးမျိုးပြောင်းပြီးတဲ့ကလာမှတ်ရတာဖြစ်ပါတယ်စဉ်းစစ်တော့ဖြင့်မောဟရဲ့လောဘရဲ့ဒိဋ္ဌိရဲ့လို့မှတ်လိုက်ရင်ပြီးတယ်ပါပဲမှန်ပါဘူးမောဟရဲ့ဒါမှတ်ထားလိုက်တော့ဩဘောဟရဲ့လောဘရဲ့ဒိဋ္ဌိရဲ့မောဟကိုဒကာဓမ္မတို့မပဲနိုင်ပြန်လို့ရှိရင်ပြိဿသမုပ္ပါအစကစလိုက်တော့ဝိဇ္ဇာပစ္စယသင်္ခါရနဲ့သွားလိုက်တော့လေဒုက္ခခန္ဓာတသမုဒယောဟောတိဆိုပြီးဝိဇ္ဇာသွားကဝိဇ္ဇာသွားဆိုတာမောဟနော်ဟုတ်ပါဘူးဒီမောဟကိုဒကာဓမ္မတွေကမပယ်နိုင်တော့လေပြိဿသမုပ္ပါကြီးရတယ်အစကစပြီးအဆုံးဒုက္ခတွေအကုန်ဟာဒကာဓမ္မတွေပြည့်စုံပုံပြီးဒီကလာဖြစ်သွားတယ်လို့မှတ်လိုက်ချင်ပါဘူးမှန်ပါပါကောင်းပြီဒါဖြင့်လောဘဆိုတာကသမာဓိဝနဲ့ဘဝဓဝကိုလောဘလို့ဆိုထားတော့လောဘဆိုပြန်တော့လေပြိဿသမုပ္ပါအလေကနေစလိုက်တာအဆုံးဒုက္ခခန္ဓာတကသွားပြီးအဝိဇ္ဇာပြန်ပတ်တော့တယ်လို့ဆိုဖြင့်ဓမ္မတို့လောဘမပယ်လဲပြိဿသမုပ္ပါအလေကားဖောက်စတဲ့တွဲဒုက္ခဆုံးသည့်တရားမဲသွားသွားရကနေပြီးဒီကလာလှည့်ပြန်တာပဲအဝိဇ္ဇာပြန်ရောက်ပြန်တာပဲဆိုတော့လေသူလည်းတန်ត្រာပတ်မိတဲ့တရားပဲဟုတ်လားအဝိဇ္ဇာကလည်းဒုက္ခဆုံးပြန်လှည့်ပတ်တာပဲနော်ကာမတောဘောဟတောဆိုတဲ့လောဘကလည်းပရိစ္ဆေသမုပ္ပါအလေကစပြီးပြန်ပြီးဒီကလာအဝိဇ္ဇာပြန်ပတ်ပြန်တော့จิตတို့အဝိုင်းမြေလန်းကြီးလှဲ့နေရတယ်ဆိုတာဖြင့်မလွဲတော့ဘူးပေါ့ဗျာမှန်ပါပါဘုရားဒိဋ္ဌာသဝါဆိုတာလေပရိစ္ဆေသမုပ္ပါကိုလောဘနဲ့တွဲပြီးဒီကလာဥက္ကမအလေကပဲစတဲ့တရားပဲမှန်ပါပါဘုရားသူကလေကစပြီးဆုံးကြောင်သွားတာပဲဒုက္ခခန္ဓာသောကပရိဒီဝဒုက္ခဒေါမနသာရိနဲ့သွားလိုက်တော့ကြအဝိဇ္ဇာပြန်လှဲ့ပြန်တော့အိုးဒီတရားသုံးခုဟာအလုံးစုံအာသောတရားဆိုတော့ဝဲလို့လှဲ့နေတဲ့သုံးခုပါလားလို့ဆိုတာမှတ်လိုက်စမ်းပါမှန်ပါဘုရားဝဲလို့လှဲ့နေတာဝဲပါဘုရားဝဲလဲတာကဘယ်ဝဲတော့လို့မေးတဲ့အခါကျတော့မှဒကာရမတို့ဒုက္ခဆက်ဝဲကြီးလို့မှတ်လိုက်စမ်းပါမှန်ပါဘုရားဘယ်လိုမှတ်ကြမလဲဒုက္ခဆက်ဝဲကြီးလို့ဘုန်းကြီးတို့ဒကာရမတွေမှတ်လိုက်ပါတဲ့ဒုက္ခဆက်ဝဲကြီးဩဒါဖြင့်ဒီရမတွေကိုဆရာဘုန်းကြီးကသုံးမှာဒဂရမတို့ဖြစ်ပြတလုံးကိုခမများတို့ပိုင်ပိုင်နေနေရှုနိုင်လို့ရှိရင်ဖြင့်ပြိဿသမုပ္ပါစရတဲ့အဝိဇ္ဇာလည်းပြုတ်ပါတယ်အလေကနေဖောက်တဲ့ကာမတဝဆိုတဲ့လောဘလည်းပြုတ်ပါတယ်အလေကနေဖောက်စတဲ့ဒိဋ္ဌာတဝဆိုတဲ့ဒိဋ္ဌိလည်းပြုတ်ပါတယ်ဒါဖြင့်ဖြစ်ပြတလုံးကိုဒဂရမတွေပိုင်ပိုင်နိုင်နိုင်ကျိုးဆက်ကြပါမူကားအာသောတရား၄ပါးစလုံးချုပ်တယ်လို့မှတ်လိုက်စမ်းမှန်ပါပါဖြစ်ပြတလုံးပိုင်ပိုင်နိုင်နိုင်ရှုရင်အာသောတရား
ဟောဒါဖြင့်ဘာမှမစိုးရင်ကြံတဲ့ဓမ္မတို့ကိုယ်ခန္ဓာထဲမှာဖြင့်ဖြစ်ပြီးပြည့်တဲ့ဓမ္မသာရှိတယ်တခြားဘာမှမရှိဘူးဆိုတာကိုမမြင်မြင်အောင်ဝေဒနာကြဲရင်ဝေဒနာရှုလိုက်ရင်လည်းဖြစ်ပြည့်တွေ့မှာပဲမှန်ပါလားစိတ်ကိုယ်တည်းတို့ဘောလုံးနေတယ်စိတ်ကိုယ်ပဲဖြစ်ဖြစ်ရှုမယ်ဆိုလို့ရှိရင်တော့အာသောတရားကိုယ်ပါမှာမှန်ပါပါဘုရားအာဒီတဲကတည်းတို့ဘယ်ဟာတွေ့တွေ့ဖြစ်ဖြစ်ဒုက္ခပြည့်ဒုက္ခဒုက္ခသစ္စာပဲရှုပါတော့မယ်ဆိုလဲအာသောတရားကုန်တာပဲမှန်ပါပါဒါဖြင့်ဥက္ကမဖြစ်ပြတ်ပိုင်ဖို့ရာအရေးကြီးဆုံးပဲကြီးပါပါဘုရားဓမ္မတို့ဘာပိုင်ဖို့အရေးကြီးပါဘုရားမစိုးရင်မနဲ့မစိုးရင်မနဲ့သာသနာ့ရင်းဖြစ်နေလို့ဆရာကောင်းနဲ့လည်းကျုံနေလို့ဟေးအာသောတရားတွေကုံအောင်ဟာဆူတောင်းလို့မကုန်ဘူးကွဖြစ်ပြမမြင်တဲ့ပုဂ္ဂိုလ်ဘယ်တော့မှမကုန်ဘူးကွဖြစ်ပြမမြင်တဲ့ပုဂ္ဂိုလ်ဘယ်လိုဆုံးမြဲချဘယ်တော့မှမကုန်ဘူးကွဒီတိုင်းဘုညာအတွက်ခေဝံဟောတုလို့ဆုံးရတော့လေစင်စစ်တော့ဖြစ်ပြမြင်မှကုန်တယ်လို့ဆိုတာဒကာဓမ္မတွေလေးလေးစားစားမှတ်ပါလို့ခရီးပေးလိုက်မှန်ပါပါအဝိဇ္ဇာသဝါဆိုတာဒကာဓမ္မတို့ပရိစ္ဆေသမုပ္ပါအစကစားနော်စားပါဘူးကာမသဝါဆိုတော့အလဲရပါဒိဋ္ဌာသဝါဆိုရင်အလဲရပါလားဩဒါဖြင့်ဘယ်ကစားစားပြန်ပတ်တာပဲလို့ဆိုတာဒကာဓမ္မတွေရိပ်မိကြပါပြီရိပ်မိပါဘူးဒါဖြင့်နောက်တုန်းကဘုန်းကြီးတရားဓမ္မတွေဘယ်လိုနေခဲ့ရဘယ်လိုထိုင်ခဲ့ရလဲဆိုတာတော့ဖြင့်မပြောပါနဲ့တော့တဲ့အာသဝခြေလေသလိုခန်းနေရပါတယ်ဖရာလို့ပြောရမှာမှန်ပါမှန်ပါရေထဲမှာရှိတဲ့ဝဲဟာလာသည့်သိရတယ်လာသည့်ဖောင်သည်တရားဓမ္မတို့ယနေ့ထူးထူးခြေခြေမှတ်ပါအာသဝတရားဆိုတာယနေ့ထူးထူးခြေခြေမှတ်ပါအာသဝတရားဆိုတာပရိစ္ဆေသမုပ္ပါဒေသာသွန်လိုက်လို့ဥပါရံတို့သတိပေးလိုက်တယ်နော်မှန်ပါပါအဝိဇ္ဇာသောဟာတိပရိစ္ဆေသမုပ္ပါဘယ်ကစတယ်စတာစဝိဇ္ဇာကာမသောဟာဆိုတော့အသေးပါဘူးဘဝသောဟာဆိုတော့အသေးပါဘူးဒိဋ္ဌာသောဟာဆိုတော့အသေးပါဘူးဩဒါဖြင့်ပရိစ္ဆေသမုပ္ပါအစကစတဲ့တရားအလေကစတဲ့တရားတွေဘုန်းကြီးတရားဓမ္မတွေဘာနဲ့ဖြတ်ပါမလို့လို့ဆိုလို့ရှိရင်ဖြင့်ဇာနာတောပတ္တတောဖြစ်ပြက်ကိုရှုတဲ့ပုဂ္ဂိုလ်ဖြစ်ပြက်မြင်တဲ့ပုဂ္ဂိုလ်အာသောတရားကုန်ပါတယ်ကွာဆိုတော့ပရိစ္ဆေသမုပ္ပါအစကလည်းပြတ်တယ်ကွာအလယ်ကလည်းပြတ်တယ်ကွာဆိုတော့ဆုံးလာနိုင်သေးရဲ့လားလာနိုင်ပါဘူးတဲ့အာရှိစရာကောင်းတဲ့ဒကာဓမ္မတွေအမတန်မှအာရှိစရာကောင်းပါတယ်ဒကာဓမ္မတွေဘာမှမပူပါနဲ့ဂိုင်းတော့ဖြင့်အလုံးနှစ်တော့ပဲဘုန်းကြီးဒကာဓမ္မတွေပြပါတော့မယ်လို့ဆိုတော့ဥပမာမှာခန္ဓာကိုယ်ထဲမှာရားတယ်တဏှာမှာရားတယ်ထားတော့ဒုက္ခဝေနာပေါ်တယ်ဆိုတာလူတိုင်းသိပါတယ်သိပါပါဘုရားအဲ့ဒါလေးညာနဲ့တည်းပြီးကလည်းရားတာလေးဟာငါလည်းငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးဝေနာလေးပဲဆိုပြီးကလည်းကြည့်လိုက်တဲ့အခါမှာဝေနာလေးဟာဝေဒနာဖြစ်ကိုမပြောဘဲနဲ့ပေါ်ရံနဲ့ပြက်တာကိုသူပြောပြသွားတယ်မှန်ပါပါဝေဒနာကပေါ်ရံနဲ့ပြက်တာပြောပြသွားဟုတ်ပြပြသွားတော့အော်ဒါဖြစ်ပြပါကလားလို့ဒကာဓမ္မတွေကမသိလိုက်ဘူးသိပါပါဘုရားအဲ့ဒါကအဝိဇ္ဇာသဝချုပ်တာဟုတ်ပါတယ်ဘာချုပ်လဲအဝိဇ္ဇာသဝချုပ်တာဘုရားအော်သင်္ခါရတရားကြီးဖြစ်ပြကိုမြင်တဲ့တွေ့ဝေဒနာဆိုတာသင်္ခါရတရားပေါ့ဗျာဟုတ်ပါအဲ့ဒီဝေဒနာကြီးသင်္ခါရဝေဒနာဆိုတဲ့သင်္ခါရတရားဖြစ်ပြကိုမြင်လိုက်တော့ဖြစ်ပြဆိုတာအနိစ္စပဲအနိစ္စဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာကိုသိလိုက်တော့ဒုက္ခညာနာလို့ဆိုတော့ဝိစာဖြစ်တယ်မှန်ပါဘူး။အော်ဒါဖြင့်ဖြစ်ပြန်မြင်လိုက်တာဒီတရားဓမ္မတို့ပရိစ္ဆေသမုပ္ပါကအစကဖတ်တဲ့ညာမာလာလို့မှတ်လိုက်စမ်းမှန်ပါဘူး။ဘယ်လိုမှတ်ကြမလဲ။ဖြစ်ပြန်မြင်လာတဲ့ဒုက္ခသစ္စာကိုဖတ်တယ်။အစကဖတ်တယ်မှန်ပါဘူး။ခုအစကဖတ်တယ်တဲ့ဘယ်နဲ့ကြောင့်အစကဖတ်တယ်လို့ဆရာဘုန်းကြီးကဒဂရမတွေပြောရပါလိမ့်မတော်လို့မေးတော့အစပြတ်လို့ရှင်တဲ့ခင်ဗျားတို့တန်ត្រာဆုံးတာတန်ត្រာအစမရှိတဲ့ပုဂ္ဂိုလ်ကတန်ត្រာအလယ်လည်းမရှိတော့ပါဘူးတန်ត្រာဆုံးကိုမရှိပါဘူးဒါဖြင့်ဒုက္ခအလယ်ဒုက္ခဆုံးလည်းမရှိတဲ့အတွက်ဒီဒဂရမတွေတန်တရားစခန်းတတ်ပါလေမှန်ပါဘူးဒါရင်ဖြစ်ပြတည်ဒုက္ခသစ္စာမှန်ပါဘူးဒါရင်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ဒီဒုက္ခသစ္စာသိတာမှန်ပါဘူး
ဒုက္ခသစ္စာသိတော့ဒုက္ခဉာဏ်နဲ့ဥက္ကမောကသွားလိုက်စမ်းဒုက္ခဉာဏ်ဆိုဝိဇ္ဇာဖြစ်ဘာဖြစ်ဝိဇ္ဇာဖြစ်တော့ဝိဇ္ဇာကျွတ်တန်တာမစမယ်ဝိဇ္ဇာမချုပ်သေးဘူးလားဟုတ်ပါဘူးခင်ဒါဖြင့်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ကဒုက္ခဉာဏ်န်းဆိုတဲ့ဒုက္ခသိတဲ့ဉာဏ်ရသည်ဖြစ်တဲ့အကြောင်းပဋိစ္စသမုပ္ပါဒ်အစကပြတ်ပါလေမှန်ပါပါသိကြပါလားသိကြပါပါဒီနေ့သဘောတွေပြောနေတဲ့အတွက်ဒကာဓမ္မတို့အထူးတလဲပဲခရုစိုက်ပြီးဩတို့ဖြင့်ဖြစ်ပြရှုရမယ်ရှုရမယ်ရှုရမယ်ပဋိစ္စသမုပ္ပါဒ်အစကပြတ်တယ်ဆိုတဲ့ကူကတတန်နေရာလုံးဘက်ခကာလမှာမပြတ်ခဲ့တဲ့ဒုက္ခစိတ်ရာကြီးကိုယနေ့ဝေဒနာလေးဖြစ်မှုပြက်မှုကိုဒကာဓမ္မတွေမြင်လိုက်တာနဲ့ဝေဒနာလေးဖြစ်မှုပြက်မှုကလည်းဥပါဒံဘာသစ္စာဒုက္ခသစ္စာအဲ့ဒါလေးမြင်လိုက်တဲ့ညာဟာဒုက္ခညာနာမဖြစ်ဘူးဖြစ်ပါဖြစ်ပါဒုက္ခဖြစ်ပြက်ဒုက္ခသစ္စာနဲ့ညာနံသိတဲ့ညာဒီဟောတိဖြီးဥက္ကမောင်သိကြပါလားမှန်ပါပါဒါဖြင့်ဒုက္ခသိတဲ့ညာလာတော့ဝိဇ္ဇာမူလားဗျာမှန်ပါပါဒါပြန်ဝိဇ္ဇာဖြစ်ပြက်သိနေတဲ့တရားဓမ္မတွေကဝိဇ္ဇာဉာဏ်ရှိနေသောကြောင့်ခင်ဗျားတို့ဤပရိစ္ဆေသမုပ္ပါအစကချုပ်နေပါတယ်မှန်ပါဘယ်ကချုပ်အစကချုပ်ပါဗျာဦးအမနာအားရှိကြကောင်းပါလားတရားဓမ္မတို့အမနာအားရှိကြကောင်းတယ်ဆိုတာနည်းနည်းတဲ့ဆရာဘုန်းကြီးကလည်းပြောပြန်ထောင်နေတဲ့တရားဓမ္မတွေနားကလည်းယခုခါမှအတော်လေးဖို့တန်လာပြီးနားကြည့်လာတဲ့တော့ဩဖြစ်ပြမြင်တာဒီဒုက္ခသစ္စာမြင်တာပါလားဒါဖြင့်ဒုက္ခဉာဏ်နှံဆိုရယ်ပါဠိတော်ဝိညာဆိုတာပါလားဆိုတာဥက္ကမောလေးလေးကြာကြာသိကြသွားသိကြပါဘုရားသိကြသွားတော့အင်းဒုက္ခံတရားကြီးဘယ်ကနေဖြတ်တဲ့ဒုက္ခဉာဏ်နှံပါလိမ့်မတော့လို့ကြည့်လိုက်စမ်းကြပါတဲ့ဒကာဓမ္မတို့ဟောဒီအစကပြတ်မှန်ပါဘုရားပြတ်ဘူးလားပြတ်ပါဘုရားအစကပြတ်တယ်ဆိုဖြင့်ကိုးစားလောက်တယ်အားထားလောက်တယ်ဆိုတဲ့အဓိပ္ပာယ်သိကြသွားသိကြပါဘုရားဒဂရမတို့ဒါဖြင့်ဖြစ်ဝေဒနာပဲဝေဒနာပေါ်ပေါ်ပေါ့ဗျာနော်အင်းဒါလေးကိုဖြစ်ပြဖြစ်မိအောင်ရှုပေးပါဖြစ်ပြကဘာသစ္စာရှုတဲ့ဉာဏ်ကဒုက္ခဉာဏ်နဲ့ဒုက္ခဒုက္ခသစ္စာနဲ့ဉာဏ်ံသိတဲ့ဉာဏ်ဒီဟောတိဖြစ်ဆိုဖြင့်ဖြစ်ပြမြင်တဲ့ဉာဏ်ဒုက္ခသိတဲ့ဉာဏ်မှန်ပါဘုရားဒုက္ခသိတဲ့ဉာဏ်လာလိုက်တဲ့ဖြင့်ဒုက္ခဖြစ်ကြောင်းအစပြတ်သွားတယ်မှန်ပါဘုရားဘုရားမောင်ဘုရူပြပါဒုက္ခဖြစ်ကြောင်းအစအစပါဗျာဒကာဓမ္မတို့ဒုက္ခဖြစ်ကြောင်းအစဆိုတာအဝိဇ္ဇာနော်မှန်ပါပါသိရချာပြတ်တာထင်ရှားပါဘူးထင်ရှားပါဘူးအဲ့ဒါကြောင့်ဖြစ်ပြတလုံးမိလိုက်တဲ့ဒကာဓမ္မတွေဟာဖြင့်ဘာမှမပုံနဲ့တော့ဒုတဏ္ဏဖျားပွင့်ပြီးဒီကလာဒုတဏ္ဏမှာဝိဇ္ဇာဉာဏ်ဖြစ်ပြီးဒီကလာဒုက္ခဉာဏ်နှံဆိုတာဘုရားသခင်ကိုရုဏာကြီးလေပင်ရှင်နဲ့ကဘာသုံးကြည့်ပြနိုင်မှရတဲ့ညာဒီညာဒုသန္တန်ရောက်လာတာပဲဆိုပြီးကလာဖြစ်ပြက်ကိုဝေနာလေးပေါ်လိုက်ဖြစ်လိုက်ဖြစ်ပြီးပြက်သွားပြီလို့သိလိုက်သိလိုက်တဲ့ညာဒုက္ခဉာဏ်နာသိလိုက်တဲ့ညာလေဒုက္ခဉာဏ်နာဒုက္ခဒုက္ခသစ္စာ၌ညာနံသိတဲ့ညာဒီဟောတိဖြီးဥပါရံဘလောက်ဖုတ်တယ်တမန်တော်အဲအလုံးကဓမ္မတွေဒီစိုက်ကြပါတဲ့။အော်တို့ဖြစ်ဖြစ်တွေ့လို့ရှိရင်ပရိစ္ဆေသမုပ္ပါဒ်အစကပြတ်ပေါ်ဟာ။တို့ဒုက္ခပေးလေတဲ့မြတ်အဝိဇ္ဇာက။အဲ့ဒီအဝိဇ္ဇာဖြင့်ပြတ်ပေါ်ဟာလို့ဆိုပြီးဝမ်းမြောက်ဝမ်းသာရှုပြီးပါ။မှန်ပါဘူး။တပည့်ကြ။မှန်ပါဘူး။ဒါဖြင့်ဖြစ်ဖြစ်တွေ့လို့ရှိရင်ဘယ်ဉာဏ်ရတော့ဒုက္ခဉာဏ်ရတာ။ဒုက္ခဉာဏ်နှံရ။ဒုက္ခဉာဏ်နှံရတယ်တဲ့။ဒုက္ခသိတဲ့ဉာဏ်ရသွားပြီ။ကောင်းပြီ။နေရာကျလိုက်တာ။အဲဒုက္ခဉာဏ်န်းဆိုတာလေဒုက္ခသစ္စာသိတဲ့ဉာဏ်လေးကတဲဖို့တဲ့နဲ့သစ္စာသိတဲ့ဉာဏ်လေးရပြီးဒီကလာသွားတော့ဉာဏ်ရယုံပဲလားကိုယ်တန်တရာအစကပြတ်ပါရောလားလို့မေးရင်ဘယ်နဲ့ဖြေကြလဲတန်တရာအစကပြတ်ပါဘူးတန်တရာလည်းအစကပြတ်တယ်ဒါကြောင့်ဘုန်းကြီးတရားဓမ္မတွေအမှန်ကရုဏာရှိထားပြီးပြောတယ်တရားဓမ္မတွေလည်းလေးလေးစားစားနဲ့ဓမ္မရရအောင်ယူပါဆိုတာကိုပေးတဲ့လူကပေးယူတဲ့လူကလည်းမပြောက်ပြအောင်သိသိပါဒါကိုဖြင့်လင်းနဲ့ဆိုတာသိထားရတယ်ဒါရုံးလို့မေးလို့ရှိရင်ဖြင့်ကိုယ်တဏ္ဏဝေဒနာလေးပေါ်လာဘာဝေဒနာပေါ်ပေါ်ဘာစိတ်ပေါ်ပေါ်ပေါ်ခြင်းနာပေါ်ခုမှအသက်ပေါ်တဲ့ပရိစ္ဆေသမုပ္ပါဒ်ကိုဖြင့်ဒါကိုမမိမေ့အောင်သာဖမ်းလိုက်လို့ရှိရင်ဒုက္ခဉာဏ်နှံဖြစ်တော်တာပဲမှန်ပါဗျာပရိစ္ဆေသမုပ္ပါဒ်ပေါ်လာတာကိုမေ့အောင်ဖမ်းနိုင်ဒုက္ခဉာဏ်အဲကိုယ်တဏ္ဏဘာပေါ်လာလားပေါ်လာတာလေးဟာပြတ်သွားတာ
ပြတ်သွားပြီလို့သိလိုက်တိုင်းသိလိုက်တိုင်းဘာညာရဒုက္ခညာပါပဲဒေဖွတ်တာမလားတမ္မာဘုရားမောင်ဗျာညွတ်တို့ခင်ဗျားတို့ဖြစ်ပျက်ကလေးရှုနေရတယ်ဆိုဖြစ်ပျက်ကလေးလို့အောက်မေ့မင်းနဲ့နော်မှန်ပါပါဒုက္ခညာနံဖြစ်နေတာဆိုတာသိကြပါလားသိကြပါဘုရားတော်ပြီဒါဖြင့်အင်းပရိစ္ဆေသမုပ္ပါဘယ်ကမြစပြတ်ပါလိမ့်စပါပါဘုရားဩဒါဖြင့်သိတဲ့ပုဂ္ဂိုလ်မျိုးအာသောကုံတာပဲဟေးအဝိဇ္ဇာသွားကုံပါမနပါဘူး။ပြီးတဲ့ပုဂ္ဂိုလ်မဟုတ်ပါလိမ့်။ဝိဇ္ဇာပါဗျာ။ပြီးတဲ့ပုဂ္ဂိုလ်မဟုတ်ဝိဇ္ဇာသွားကုံသွားတာဒကာရမတို့။ဩဣဒံမေပုံညာအတောခယံဝံဟောတုလို့ဆိုတော့ငါကုံမမသေးရဘူး။မနပါဘူး။အခုဖြစ်ပျက်ကလေးရှုလိုက်တဲ့အခါကျတော့မှဒကာရမတို့ဖြစ်ပျက်တွေရှုလိုက်တဲ့အခါကျတော့မှဖြစ်ပျက်ကဒုက္ခသစ္စာသိလိုက်တာကဒုက္ခညာနာ။မနပါဘူး။အဲ့ဒီတော့မှဒုက္ခညာနာဆိုတဲ့ညာကလေးလေးရောက်လာပါရော။ဘုန်းကြီးတရားဓမ္မတွေမှာဒုက္ခမသိတဲ့အဝိဇ္ဇာချုပ်သွားတယ်ဘယ်နဲ့ဆိုကြပါဒုက္ခမသိတဲ့အဝိဇ္ဇာချုပ်သွားတယ်ဒုက္ခေအညာဏံပြတ်သွားတာပေါ့မှန်ပါဘူးဒုက္ခေအညာဏံပြတ်သွားတယ်ဒုက္ခမသိတဲ့အညာဏံဆိုတဲ့ဥစ္စာဖြင့်ကောင်းကောင်းကြီးချုပ်သွားတယ်ဆိုတာဓရမတို့ဒါဘုန်းကြီးအပြောလားခင်ဗျားတို့ပဲညာနဲ့မှာအရောက်လားဆိုတာစဉ်းစားတယ်ဉာဏ်နဲ့သေချာရောက်ပါတယ်နော်ဉာဏ်နဲ့သေချာရောက်ပါတယ်ဖြစ်ပြပါသစ္စာအဲ့ဒါလေသိတဲ့ဉာဏ်ပါဉာဏ်ခေါ်ကြတယ်ဒုက္ခဉာဏ်ဒုက္ခဉာဏ်နဲ့တော့ဒုက္ခအဉာဏ်နဲ့ဆိုတော့အဝိဇ္ဇာဟာရှိသေးရဲ့မရှိပါဘူးခုကောင်လုံလောက်ပါလားလုံလောက်ပါဗျာလုံလောက်ပြီလုံလောက်ပြီတရားဓမ္မတို့ဒီနေ့တရားဓုတရားမြတ်ကြီးနာရတဲ့နေ့ဩအတ္တဆရာသိကောင်းပါလားပန္တရာအစကိုဖြတ်ပေးတဲ့နေ့ကြီးပါလားတို့ဖြင့်ယနေ့ဖြင့်သေသေးကြကြသစ္စာဉာဏ်တွေရပြီဒီကလာကိစ္စပြီးတော့မယ်ဆိုတဲ့ဥစ္စာဖြင့်ဘာမှတန်တရားမရှိနဲ့ဒီဆွက်ကြီးတွေဒီဆာခေါ်တာပဲမှန်ပါဗျာ။အဲဒါဖြင့်ဒကာဓမ္မတို့တလုံးနဲ့သေချာပြောနေသဖြင့်အာရိယူဆိုင်ပြီးတော့မှတ်မိအောင်လို့ပါခင်ဗျားတို့တန်တာဘယ်တရားပေါ်လာလားဖြစ်ပြီးပြက်တာမှာပါလဲရှိသေးရဲ့ရှိပါဗျာ။အန္တရာယ်ဖြစ်ပြက်ကဘာသစ္စာဒုက္ခသစ္စာပါဗျာ။အဲဒါလေဒကာဓမ္မတွေဖြစ်တိုင်းပြက်တိုင်းသိလိုက်တယ်သိလိုက်တယ်ဆိုတာလေးကဘယ်နဲ့ဆိုကြဒုက္ခဉာဏ်ပါဗျာကဲဒုက္ခဒုက္ခသစ္စာနဲ့ဉာဏ်ံသိတဲ့ဉာဏ်ဒီဟောတိဖြည့်လေးတင်ခြင်းနဲ့ကဘာသိင်ကျင့်ရတဲ့ဉာဏ်ဗျာမှန်ပါဗျာခုခမောင်လွယ်လွယ်များမှတ်မနေပါလွယ်ပါပါဗျာဥစ္စာရင်တော့သဘောကျပါဩော်ဖြစ်ပြက်မမိတဲ့ပုဂ္ဂိုလ်များတော့မတည်သနာစရာတော့မှန်ပါဗျာဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုတော့ဖြစ်တာဒီပြက်ခြင်းပြက်ခြင်းမှလမ်းဆုံးသွားတော့တဲ့ဒီလေသိလာတာဒီကျွေးပြောက်ချင်းမှလမ်းဆုံးသွားတော့တဲ့ဒီသဘောအကုန်မစုံဘူးလားစုံပါလားအဲ့ဒါဒါဒီဖြစ်ပတာဒီပြောက်ချင်းလမ်းဆုံးသွားတော့ဒကာရမတွေဘာမှမရှိတဲ့သဘောရင်းတို့ရောက်သွားဘူးရောက်သွားပါဗျာဟောဒုက္ခလေဒုက္ခရောက်သွားရှာဘောလို့မသိဘူးလားသိပါဗျာအဲဒုက္ခရောက်သွားရှာဘောလို့သိတော့ကိုယ်တန်တာဘယ်တရားလေးပေါ်ပေါ်ဒါလေးတစ်ချက်ရှုပြီးတော့ဒကာရမတွေသိလိုက်လို့ရှင်းရင်ဖြင့်သေးရင်ဒီတစ်ချက်မြင်ပြီးသေလိုက်တာဟာဒကာရမတို့အသက်တရားနေရတာမှဒီတစ်ချက်တော့မမြတ်ဘူးတဲ့မှန်ပါဗျာဒါပြန်ဒုက္ခဉာဏ်နန်းလေးဟာဒကာရမတို့အသာယူပြောနေတာလေးသိင်ချင်းတဲ့ကဘာသိင်ဖြစ်မှဟောနိုင်တာသိနိုင်တာလားဆိုတာဝေဖန်ကြည့်ပါမှန်ပါဗျာလေးသိင်ချင်းတဲ့ကဘာသိင်ကလာပါလုံးကြည့်နေမှကျင့်တိုင်းမှဥပါရင်ဟောနိုင်တာမှန်ပါဗျာကြည့်ပြန်တော့လည်းမြင်နိုင်တာမှန်ပါခင်ဗျားတို့ကသူများကျက်ရတဲ့ဓမ္မအသာလေးခူးစားပြီးဒီကာလနေရတဲ့ပုဂ္ဂိုလ်တွေမို့ဩပါရမီရှင်ဘုန်းရှင်ကံရှင်နေမို့ဘယ်လောက်သိတာကိုဟာကိုသာဖြင့်တရားသိဝေရာကိုလေးတင်ချေလောက်ဖြစ်ကျင်အောင်ပါပဲမှန်ပါဗျာကောင်းပြီဒါဖြင့်ဓမ္မတွေဒုက္ခဉာဏ်နန်းကိုသိလိုက်တဲ့ဖြင့်ဒုက္ခအဉာဏ်နန်းဆိုတာအဝိဇ္ဇာမဟုတ်လားမှန်ပါအဲ့ဒီအဝိဇ္ဇာဘာဖြစ်သွားလဲဒါရင်ကဲဒကာဝါတို့ကပရိစ္ဆေသမုပ္ပါဘေကဆဖြတ်လိုက်ပါစပါပါပါဘုကမောင်ဒါသိလို့နော်မှန်ပါပါသိလို့အာသောကုံသွားတာမှန်ပါပါသိလို့ပါလေဗျာမှန်ပါပါဘယ်အာသောကုံသွားပါလဲအဝိဇ္ဇာသွားကုံပါဗျာတိုင်းဒကာရမတို့သိပြောပါပြီအဝိဇ္ဇာသွားကုံတာဘယ်သူပြောတာမှမဟုတ်ဘူးတို့ဖြစ်ပြမြင်လိုက်တဲ့အချိန်ကုံတာပဲမှန်ပါပါရှင်းမလားရှင်းပါအမှန်တန်နေရကြသွားပြီအမှန်တန်နေရကြသွားပြီဒကာရမတို့ပမန်ခံပြီးလာရအိုက်ခံပြီးကာလတရားနာကြရဒီထဲကနေပြီးဒီကာလတသံတရားလုံးမှာဘယ်ခါကာလမှာဒုက္ခဉာဏ်မရခဲ့တာယနေ့ဒုက္ခဒုက္ခသစ္စာနဲ့ဉာဏ်ံသိတဲ့ဉာဏ်ဒီဟောတိဖြစ်ဘုရားကဒုက္ခဉာဏ်ရရအာသဝနံခယံဝရာမိအာသောကိုယ်ကွာလို့ငါဟောလိုက်တယ်မှန်ပါ
ဆိုတော့ခမဘလောက်သူစကားနဲ့သူအမှန်မပြေပြေဘူးလားပြေပြေပါမှန်တော့မှန်ဘူးလားမှန်ပါဗျာမှန်လဲအမှန်တမ်းမှန်လို့တရားဓမ္မတို့အားတဲ့ရောပဲမှတ်ကြပါမှန်ပါဗျာဖြစ်ပြဖြင့်ရှုမှန်တော့မမိမိအောင်ရှုမှင်တော့ဆိုတဲ့စိတ်ကိုဖြင့်ဘုန်းကြီးတရားဓမ္မတွေတန်တန်ထွားထွားရင်မွေးချက်စမ်းပါမှန်ပါဗျာကျင့်တ်ဗလားခမကျင့်တ်ပါဗျာကျင့်တ်ပါအမတန်ကိုပဲတရားဓမ္မဘယ်ပါဠိတော်နဲ့ရှားရှားဒီထဲပြန်ရောက်ရတယ်ဆိုတော့ဥပါဒံ၄စားလောက်ပလား၄စားပါဗျာဘယ်ခင်ဗျားတို့သဏ္ဍာန်ဝေဒနာလေးကလည်းဖြစ်ပြီးပြတ်သွားတယ်စိတ်ကလေးပေါ်လည်းဖြစ်ပြီးပြတ်သွားတယ်ဖြစ်ပြာဘာသစ္စာဒုက္ခသစ္စာဟောသစ္စာတရားဓမ္မတွေကနာထားလို့ဒုက္ခသစ္စာလို့သိတော့အဲ့ဒါကနာသိရှုလို့သိတဲ့အခါကျတော့မှဒုက္ခဉာဏ်နှံဖြစ်လာတယ်မှန်ပါဗျာရှုလို့သိတော့ဒုက္ခဉာဏ်နှံဖြစ်လာဒုက္ခဒုက္ခသစ္စာနဲ့ဉာဏ်ဉာဏ်သိတဲ့ဉာဏ်ကြီးဟောတိဖြီးဩဒါဖြင့်ဒုက္ခဉာဏ်ဉာဏ်လေးတစ်လုံးရလိုက်တာနဲ့တကယ်တူကိုမြတ်ရှေတို့ကအင်းသိတဲ့ပုဂ္ဂိုလ်အာသောကုံကွလို့ခဏကတန်ရုပ်ပါလေးတို့ကမဟုတ်ဘူးလားဟုတ်ပါဘူးကဲအခုကြည့်ရင်ဒုက္ခသစ္စာလေးသိတဲ့ဉာဏ်အဝိဇ္ဇာတို့ကကုံသွားတာခင်ဗျားတို့ရှေ့တယ်ပါဗျာမှန်ပါဗျာသူများပြောလားဟုတ်ပါဗျာမဟုတ်ပါဘူးသူများပြောကုံမဟုတ်ပါဘူးတရားဓမ္မတွေခင်ဗျားတို့ရှေ့တယ်ကုံပါတယ်လို့လေးစားဆိုမှတ်လိုက်စမ်းပါမှန်ပါဗျာဒီကောင်တလုံးနဲ့ဟောနေမယ်ဒီဥစ္စာတော်တော်ရေးကြည့်လို့မှန်ပါဗျာအမတန်ရေးကြည့်တယ်ပါဠိတော်တွေအကုန်ဟူသေးဥပါဒေဒီမှာမဝင်လားဝင်ပါဗျာကောင်းပြီဒါဖြင့်သမစေကြလည်းပါတော်ပြီတန်ရုပ်ပါဠိတော်တွေလည်းပါတော်ပြီပရိစ္ဆေသမုပ္ပါပါဠိတော်ဆိုတာတွေလည်းချုပ်ပုံပြပုံမှာချုပ်ပုံနဲ့ပါတော်ပြီဖြစ်ပုံနဲ့ပါတော်ပြီမှန်ပါပါဘုရားကောင်းပြီဒါဖြင့်ရှေ့ဆက်ကြပါဦးဆိုဒကာဓမ္မတွေခုနကခန္ဓာကိုယ်ရတဲ့ဝေဒနာလေးကိုဒကာဓမ္မတွေကဘယ်လိုရှုလိုက်ပါလဲဖြစ်ပြလို့ရှုလိုက်တော့ဖြစ်ပြလို့ရှုလိုက်တော့ဝေဒနာလေးကဝေဒနာမဟုတ်တော့ဘူးမှန်ပါဘုရားဒုက္ခသစ္စာဖြစ်မှန်ပါဘုရားဒုက္ခသစ္စာဖြစ်သွားတဲ့အဲဒုက္ခဉာဏ်နဲ့ရလိုက်တာလေသိကြတယ်။ဒုက္ခဉာဏ်နဲ့ရတယ်လေအဝိဇ္ဇာချုပ်တာလေ။သိကြပါဘူး။အဲအဝိဇ္ဇာရင်ချုပ်သလားလို့မေးတော့ခေါင်းကဒကာဓမ္မတို့ကာမတောအဝိဇ္ဇာတောရင်ချုပ်တာမဟုတ်သေးပါဘူး။ကာမတောနဲ့ဘဝတောချုပ်သေးတယ်။ဘယ်လိုချုပ်ပါလဲမလို့လို့စဉ်းစားတဲ့အခါကျတော့ဝေဒနာကဝေဒနာမဟုတ်တော့ဖြစ်ပြဖြစ်သွားတော့ဝေဒနာချုပ်တော့ဘူး။ချုပ်ပါဘူး။အဲဝေဒနာနိရောဓတဏှာနိရောဓကဖြစ်မဖြစ်ပြပါပြပါဖြစ်သွားပြီနော်ဝေဒနာနိရောဓနာနိရောဓအင်းဖြစ်ပြကဝေဒနာချုပ်တာမဟုတ်လားချုပ်တာဝေဒနာချုပ်ရဲ့ဝေဒနာလေးဖြစ်တဲ့ချုပ်တာမြင်တာမဟုတ်လားအင်းဝေဒနာနိရောဓနာနိရောဓတဏှာနိရောဓဖြစ်သောကြောင့်နဲ့ဒကာဓမ္မတို့ဒုက္ခသမုဒ္ဓိညာဏ်ဖြစ်သွားပြန်တယ်ဘာဖြစ်သွားလဲဒုက္ခသမုဒ္ဓိညာဏ်အင်းတဏှာဘာချုပ်သွားဒုက္ခသမုဟာဒုက္ခလည်းချုပ်ပါပေါ့လားဝေဒနာတို့ကဖြစ်ပြရှုလိုက်တယ်နဲ့တဏှာလားမလိုက်နိုင်တော့ပဲဆိုတော့ဒုက္ခသမုဒ္ဓိညာဏ်ဆိုတော့ဒုက္ခဖြစ်ကြောင်းသမုဒ္ဓိကချုပ်သွားတယ်လေခင်ဗျားတို့သိလိုက်ပါဘုရားသစ္စာနှစ်ချက်ရလားဗျနှစ်ချက်ရပါဗျာဒီကမောင်ကလည်းချက်တော့မချက်ပါဘူး။ဒါသေးသေးချာချာမှောက်ကြပါ။သေးသေးချာချာမှတ်ကြပါ။ဝေနာချုပ်တာမြင်လိုက်တော့ဟိုတဏှာကလာသေးရဲ့။မလာပါဘူး။မလာတော့ခင်ဗျားတို့ရှုတဲ့ပုဂ္ဂိုလ်မှာတဲ့။တဏှာမလာဘူးဆိုတာကမသိဘူးလား။သိပါပြီ။ဒါပြန်ဒုက္ခသမှုတွေညာနာ။မလာ။ဟုတ်လား။ဒုက္ခချုပ်ကြောင်းကိုလည်းသိပါ။အာတဏှာချုပ်လို့ဒုက္ခချုပ်ပေါ်လို့လည်းမသိဘူးလား။သိပါပြီ။ဒါပြန်ဒုက္ခသမှုတွေညာနာဆိုတဲ့ဒုတိယညာကိုမရဘူး။ညာပါဘူး။ဝိဇ္ဇာဉ်တို့ရပါလားရပါဘူး။ဥပါဒံသိကြပါလားဝေဒနာလေးချုပ်ပြောက်သွားတာတဏှာကလာသေးရလားလာပါဘူး။အင်းမလာတော့ကိုတဏှာမလာဘူးဆိုတဲ့ညာလေးကိုခင်ဗျားတို့မရဘူးလားလာပါဘူး။အဲဖြစ်ပြက်ရှုတဲ့အချိန်မှာကိုတဏှာမလာဘူးဆိုတဲ့ညာလေးကရမလာဘူး။ဥပမာရမရရပါဘူး။ကဲပါဠိတော်ရွတ်ကြပါဒုက္ခသမုဒ္ဒိညာလာပါဘူး။ဒုက္ခသမုဒ္ဒိညာနာနဲ့ဒုက္ခဖြစ်ကြောင်းကိုသိတဲ့ဉာဏ်ရသွားတော့ခင်ဗျားတို့သစ္စာနှစ်ချက်ပိုင်သွားပြီ။သစ္စာ၄ချက်ပိုင်ရင်သောတာပန်တည်တော့မှာကို။အခုနှစ်ချက်တင်ပိုင်သေးတယ်။ဘုရားဓမ္မတို့အမတ္တမဖုတ္တန်တဲ့အသုံးနှုန်းအမတ္တမဖုတ္တန်တဲ့တရားတွေယနေ့ပြောနေတယ်လို့သုံးပြချက်ချပါ။မှန်ပါဗျာ။သစ္စာ၄ပါးစလုံးချုပ်ပုံကိုပြမယ်ဆိုတဲ့ဥစ္စာဥပါရင်ဟေတာတခါတလေမှကြားရတယ်လို့မှတ်စမ်းပါနော်မှန်ပါဗျာအမတန်ဥပါရကြားခဲ့ပါစားသွားကြည့်လို့မတွေ့ဘူးမတွေ့ပါဗျာဥက္ကမောင်တွေ့ပါမတွေ့ပါဒါကအမျိုးမျိုးနဲ့တခါရဲပရိစ္ဆေသမုပ္ပါကပြလိုက်သစ္စာပြလိုက်ပြီးတော့မဉ္ဇဉ်၄ပါးပြလိုက်ဆိုတော့ဩအကုန်ပေါင်းပြီးဒီကာလဒုသန္တမှာအချုပ်တရားတွေကိုဖြင့်၄စားစွာနဲ့ပြောနေပါလားဆိုတော့သိကြသွားသိပါပါဗျာ
ရှင်းပြီနော်ကဲဝေဒနာလေးဖြစ်ပြက်ကလေးမြင်လိုက်တော့ဝေဒနာရှုပ်တော့တဏှာလားသိမလားပါဗျာတဏှာမလားတော့တဏှာမလားဘူးလို့ဖြစ်ပြက်မြင်တဲ့ဉာဏ်ဒီတဏှာမလားဘူးလို့သိတဲ့ဉာဏ်ကဒီထင်အတွန်းဝင်တယ်ဝင်လားပါဗျာဝင်တယ်တော့ဒီပါလေးရွက်လိုက်ပါလားဗျာဒုက္ခသမုဒိဉာဏ်နန်းလို့လာတဲ့ဖြင့်တဲ့ဒုက္ခသမုဒိယကိုဒုက္ခသမုဒိယဒုက္ခတွေဖြစ်ကြောင်းတရားကိုသိတယ်ဉာဏ်လာတယ်ဆိုတာသိကြပါလားသိကြပါလားကောင်းပြီဒါဖြင့်ဂါရမတို့အမတန်ဖုတ်တန်တဲ့ဉာဏ်ရသွားပြီဒီဉာဏ်ရလိုက်ပါရောတဲ့ဂါရမတွေစဉ်းစားလိုက်တဲ့အင်းခဏကကာမသဝနဲ့ဘဝသဝချုပ်သွားပြီဟုတ်ပါဘူးဘယ်အသွားချုပ်သွားပါလဲ။ကာမသွားနဲ့ဘဝသွားချုပ်ပါလား။ခဏငါအဝိဇ္ဇာသွားကိုဗျာ။အခုတော့ကာမသွားနဲ့ဘဝသွားချုပ်သွား။ဒုက္ခဖြစ်ကြောင်းကိုအင်းဖြစ်ပြက်ကလေးတွေဝေဒနာဖြစ်ပြက်ကလေးတွေမြင်လိုက်တဲ့အခါတဏှာချုပ်သွားတယ်လို့သိကြသားကိုဗျာ။အင်းသိကြတဲ့အခါဒုက္ခဖြစ်ကြောင်းကိုချုပ်ပေါ်လို့ဆိုတော့မသိလိုက်ဘူးလား။သိလိုက်ပါဗျာ။ဒါဖြင့်ဒုက္ခသမှုတွေညာနန်းလာတဲ့ဖြင့်ဒုက္ခသမှုတွေအညာနန်းဆိုတာတွေလည်းချုပ်ပါဟုတ်ပါပါမချုပ်သေးဘူးလားဒါဖြင့်ဒကာဓမ္မတွေကစဉ်းစားလိုက်တော့ကာမသွားနဲ့ဘဝသွားလည်းဖြစ်ပြမြင်တာနဲ့ချုပ်တာပဲဟုတ်ပါဘောကြဟုတ်ပါကာမသွားနဲ့ဘဝသွားလည်းဖြစ်ပြမြင်တာနဲ့ချုပ်တာပဲဖြစ်ပြမြင်တာနဲ့ချုပ်တာပဲဟုတ်ပါဩဒကာဓမ္မတွေဒါဖြင့်ဘုန်းကြီးပေးထားတဲ့ဖြစ်ပြကိုပိုင်ရလို့ရှင်ဖြင့်အာသောတရားကုံအပါလိလို့ဆုမတောင်းနဲ့တော့ဟုတ်ပါမြင်တဲ့အချိန်မှာအဝိဇ္ဇာသွားကချုပ်လိုက်ကာမသွားနဲ့ဘဝသွားကောချုပ်လိုက်ပါလားချုပ်လိုက်တော့ဘာလဲသိလားမသိဘူးသိပါလားသိတယ်တဲ့သိတော့ဘိုးတဲ့ပရိစ္ဆာသမုပ္ပါဥက္ကမောင်ဘယ်ကပြတ်သွားပြန်လဲလဲပါဘုရားအာသွားလည်းတော့ဘယ်နှပါပြတ်တယ်နှပါပါပါဘိုးနေရကြိုက်ဒဂရမတို့အာသောတရားကိုဒါလို့စိတ်အောင်ဒီလိုညာနဲ့ဥပဒနာညာနဲ့ဒီလိုစိတ်ပြီးဒီကလာသိဖို့ရာဥပဒေလွယ်လိမ့်မယ်မောင်းမင်းမလွယ်ပါဘူးမလွယ်ဘူးမလွယ်ဘူးကိုမျက်ရှင်လွယ်ပါ့မလားလွယ်ပါဘူးမလွယ်ဘူးအတော်လေးခက်ခဲရင်ပဲတဲ့အခုတော့ဖြင့်ကမောင်ခြေရှင်နဲ့သဘောကျတယ်ကျပါပါဒုက္ခသမှုတွေညာနန်းလာတဲ့အခါအော်ဒုက္ခသမှုတွေဒုက္ခရဲ့ဖြစ်ကြောင်းဖြစ်တဲ့သမှုတွေသစ္စာနဲ့ညာနန်းပြေသောညာနေဟောတိဖြစ်ဆိုဩဒုက္ခဖြစ်ကြောင်းဖြင့်ချုပ်သွားပြီဆိုတဲ့သိတဲ့ညာခင်ဗျားတို့မှသွားရမရဘူးလားရပါဘူးအဲ့တော့ကိုပရိစ္ဆေသမုပ္ပါဘယ်ကပြတ်ဘယ်ကပြတ်အာလောလို့တော့ဘယ်အာသွားချုပ်ပါလဲဘာသာဘောဝါဘောဝါချုပ်ပါလဲသိကြပါလားသိကြပါလားသိကြပြီနော်အဲမတန်ဖို့တန်နေနေပဲဆိုတဲ့ကမောင်ကြီးခင်ဗျားတို့ဘာမှဆုံးဖြတ်ချက်မချနေတော့အမတန်ကြက်တွေမင်းလိုက်ရှိတဲ့နေပဲမှန်ပါဘူးဘောကြပါလားအမှန်တရားဒီမင်းလားရှိတဲ့တရားနဲ့ဩတို့အာတော်တရားချုပ်ပြရသုဒ္ဒန္တောင်းအမျိုးမျိုးတောင်းနေတာဒီဖြစ်ပြက်ကလေးတလုံးမိတာကမှသေချာပါကလားဆိုတော့ပေါ်လာမှန်ပါဗျာတောင်းတုံးကမပြည့်ရှုမှပြည့်ပေါ့ဗျာမှန်ပါဗျာဘယ်လိုဆိုကြလဲတောင်းတုံးကမပြည့်ရှုမှပြည့်အေးတောင်းတုံးကမပြည့်ဘူးဒကာဓမ္မတို့ရှုမှပြည့်လားမှန်ပါဗျာဩရှုမှပြည့်ရမှာပဲဒကာဓမ္မတို့မကသစ္စာဆိုတာဘဝိတ္တဗကိစ္စကိုမှန်ပါဗျာကွာမပြည့်တာကိုဆိုတာသိကြကြသိကြပါဘူးဟောမေဒကာဓမ္မတို့သိဖို့တန်တဲ့နေ့သိမင်းလားရှိတဲ့နေ့ဆိုတာဖြင့်ဘာမှပြောစရာမရှိတော့ဘူးဘာမှပြောစရာမရှိတော့ဘူးဟောမေဒါဖြင့်ဥပါဒံအာသောဘယ်နှပါးကုန်သွားဘူးတပါးလည်းကျန်တော့တပါးလည်းကျန်တော့ဒကာဓမ္မတို့တပါးလည်းလည်းခင်ဗျားတို့မယူရလို့ပါတဲ့ကဲယူရတဲ့နည်းကိုဆရာဘုန်းကြီးကပဲခေါင်းဆောင်ပြီးပြပါမယ်ကဲခင်ဗျားတို့ကဝေနာလေးဖြစ်တာလေးပြက်တာလေးမြင်လိုက်တော့ငါကောင်းစားတာဆိုတာလာသေးရဲ့လာပါဘူးငါဆင်းရဲတာလားမလာပါဘူးငါတော့အသင့်သင်ရှိတယ်ဆိုတော့မလာပါဘူးမလာတော့ဒီမှာဖြစ်တာပြက်တာမြင်လိုက်ကြတယ်ကွာဒကာဓမ္မတို့ဒိဋ္ဌာသဝကကောရှိသေးရဲ့မရှိပါဘူးဟွဥရနေတဲ့သွားမရှိဘူးတဲ့ဗျာမှန်ပါဗျာရှင်းပြမြင်တော့ဒိဋ္ဌာသွားမရှိဘူးတဲ့ဒါကြောင့်ဘုရားသခင်ကိုရမကြီးကဥပမာဟောတာပေါ့ဗျာဇာနာတော်ဘုက္ခုပတ္တတော်အာသဝနံခယံဝရာမိကွာမှန်ပါဗျာဇာနာတော်ရှုသောပုဂ္ဂိုလ်ကပတ္တတော်ရှုပြီးမြင်တဲ့ပုဂ္ဂိုလ်ဟာဟုတ်လားအာသဝနာအာသောတရားတို့ခယံကုန်ပြီဟူရဟံဃာဘုရားသည်ဝရာမိဟောဤကွာရှုမှကုန်ကွာသေးကြရသေးပါအခုဒီကံဝေဒနာတစ်လုံးထဲမှာအာသောတရားကို၄ပါးကုန်ပါဟုတ်ပါဘူးဖြစ်ပြမြင်လိုက်တော့လေဖြစ်ပြမြင်တဲ့ညာ
ဒကာရမတို့တမာရိဋ္ဌိလားမိစ္ဆာဒိဋ္ဌိလားစဉ်းစားတမာရိဋ္ဌိပါဗျာတမာရိဋ္ဌိလားတဲ့ခေါင်းကမိစ္ဆာဒိဋ္ဌိဆိုတဲ့အာတဝဒိဋ္ဌာတော့ဟာဥက္ကမောင်ရှိသေးရဲ့မရှိပါဘူးဗျာဥဒယံတို့ရှိသေးရဲ့ရှိပါဘူးဗျာဒကာရမတို့ဒီနေ့တော့သဘောကသိပ်ပါတဲ့နေဆိုတဲ့နိုင်ကြီးကြီးနဲ့ထောင်ကြည့်မှာပေါ်လာနော်မှန်ပါဗျာသူပြတ်ပုံရောသူဖြစ်ပုံရောသူရှုပုံရောသူမြန်ပုံရောပြိဿသမုပ္ပါပြတ်ပုံရောတစ္ဆာထိုက်ပုံရောဥက္ကမောင်ဘာမှမကြံတော့မကြံပါဘူးဗျာကြံသေးရလားမကြံပါဘူးဗျာအဲ့ဒါနိုင်ကြီးကြီးကမှမှာဖြင့်ယနေ့ဖြင့်ရွှေရုံမြတ်ရုံဗုဒ္ဓမြတ်ရုံကြီးကောက်ရသတဲ့စာပေါင်းသိန်းသမကမြတ်တော်တယ်ဆိုတဲ့နေ့ပါပဲမှန်ပါပါဘုရားမဆိုရဘူးလားမှန်ပါပါဘုရားဒုက္ခပြတ်တဲ့နေ့ဆိုတာဒုက္ခကြောက်နေကြတဲ့ပုဂ္ဂိုလ်တွေဟူသေးရာဖြင့်ဒုက္ခပြတ်ကြောင်းနေကောင်းကိုရတယ်ဆိုလို့ရှိရင်ဖြင့်တဲ့စေနေမြတ်ရေစုနေရတာဒုက္ခကြောက်မှန်ပါပါဟုတ်ဘူးလားမှန်ပါပါရွှေရုံကိုရေစုရတာဒုက္ခကြောက်ပါဒုက္ခကကြောက်ရတာသူကြောင့်ပဲဒုက္ခလားမနသူကြောင့်မြတ်တော်ကြီးခွက်ခံရမှာမနသူကြောင့်တခေါ်ရမြကမဆောင်ဖို့မနသူပြည့်စုံနေတဲ့မိတ်ဆွေတွေရှိတဲ့ပုဂ္ဂိုလ်တွေကြောင့်သူမရှိ့မယ်မနဥက္ကမောင်မနပါဟုတ်ပဲဘူးလားမနပါဒုက္ခကြောက်လို့ကြွတဲ့ရှားထားတဲ့ကဒုက္ခကာကွယ်ပေးပါသလားဒုက္ခတိုးစေသလားစဉ်းစားစမ်းတိုးပါဘူးဗျာဒုက္ခတိုးစေတယ်ဆိုတာအခုဘာမှညင်းစရာမလိုပါဘူးမလိုပါဘူးလိုသေးရလားမလိုပါဘူးအခုတော့ပြင်ဒကာရမတွေဒုက္ခဖြစ်ကြောင်းတွေဟူသည်အာသဝကြောင့်ဒုက္ခဖြစ်ကြတာကိုဗျာမှန်ပါဗျာတပည့်ကြအာသဝနာသမုပ္ပါဒဝိဇ္ဇာစဘုဒ္ဓရီဆိုတော့အာသဝကြောင့်ဝိဇ္ဇာပြန်ပြန်ဖြစ်တော့အဝိဇ္ဇာကစားလို့ရှိရင်ဒုက္ခခန္ဓာသာလွတ်ပါမလွတ်ပါဘူးအဲအဲ့ဒီပါဠိတော်ဒီနဲ့ထောက်ကြည့်တော့အာသဝနာသမုပ္ပါဒဝိဇ္ဇာစဘုဒ္ဓရီအာသဝဖြစ်ရင်ဝိဇ္ဇာလာတော့မယ်ကွာမှန်ပါဘုရားဘုရားဒီပါဠိတော်ကသိကြပါလားသိကြပါဘူးသူတို့အာသဝချုပ်ပေါ်ဝိဇ္ဇာကလာနိုင်သေးရလားလာနိုင်ပါဘူးတဏှာကရောဗျာလာပါဘူးအင်းဒိဋ္ဌိကရောလာနိုင်ပါဘူးဒါဖြင့်ဒကာဓမ္မတို့အာသဝကုန်တဲ့နေလို့ဆိုလို့ရှိရင်မလို့ဘူးပေါ့ဗျာမလို့ပါဘူးဗျာအင်းမတ္တမဖုတ္တမလားမလို့ပါဘူးဗျာဒကာဓမ္မတွေအမတ္တဖုတ္တန်နဲ့နေဆိုတာခင်ဗျားတို့ဝိနည်းမှာဝမ်းမြောက်စွာနဲ့ပဲလက်ခံတော့မလို့ပါဘူးဗျာအောင်မီတာဖြင့်အာသဝတရားဥက္ကမဘယ်နှပါကုန်သွားပြီဝေဒနာပါဘုရားအဲဝေဒနာလေးတစ်ခုကိုလည်းငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးဒါဖြစ်ပြီးပြတ်တဲ့ဓမ္မသဘောလေးပဲလို့ရှုလိုက်တဲ့ဖြင့်တဲ့ဒကာဓမ္မတို့တဲ့တမာရိဋ္ဌိဝင်လာတော့တမာရိဋ္ဌိဆိုတာဒီဖြစ်ပြကိုမြင်တော့ဒိဋ္ဌိစင်သွားတဲ့တမာရိဋ္ဌိအရင်တော့မိစ္ဆာရိဋ္ဌိကိုဗျာနော်သူတော့တမာရိဋ္ဌိမဖြစ်သေးဘူးလားဖြစ်ပါဗျာတမာရိဋ္ဌိနဲ့ရှုလိုက်တော့ကိုတဲ့ဒကာဓမ္မတို့ဒုက္ခဒီဟာရဂါမိနိပရိပရာယဉာဏ်နာမှန်ပါပါဘုရားကြားပါပါဒုက္ခရချိုးရချိုးရချိုးရချုပ်ကြောင့်အကျင့်ကိုဖြစ်မသွားဘူးဖြစ်ပါပါအဲ့ဒီဉာဏ်ကိုခင်ဗျားတို့ဝန်ထဲမှာရတယ်မှန်ပါဒုက္ခမောဒီဉာဏ်ရတယ်မှန်ပါဒုက္ခနိရဂါမိနိပရိပရာယဉာဏ်နာရမလားဘူးလားရပါပါပေါ်ကြပါလားပေါ်ပါဩဒါဖြင့်ဒုက္ခရချိုးရချုပ်ကြောင့်ဖြစ်တဲ့တမာရိဋ္ဌိမဲ့ခင်ဥသိတာတမာသင်္ကပ္ပကနေလို့ဖြစ်သေးရဲ့ဖြစ်ပါပါဗျာတိဝိရိယတော့ဟောမနေမနေတော့ပါသီလကလည်းဒီထဲလုံးုံသွားတော့အဲမဂ္ဂင်7ပါးဆုံးလားဆုံးလားမဆုံးလားဘူးလားအဲ့ဓာရီထောက်ကြည့်တော့မှဩဒုက္ခနိရဂါမိနိပရိပရာယညာနန်းဆိုတဲ့ညာလည်းယနေ့ရပြန်တာပဲမှန်ပါဒုက္ခညာနန်းရပြီဒုက္ခသမုဒိညာနန်းရပြီဒုက္ခနိရဂါမိနိပရိပရာယညာနန်းဘယ်မှာရပါလားဗျာရပါရပြီတဉ္စံပြန်တော့နော်မပူပါနဲ့တဲ့ရုပ်ရှားလေးလည်းသူ့မှန်တဲ့သူအကုန်ဘုရားရှင်ကိုရမေကြီးကစီးနေအောင်အာသောတရားကုန်ပါတယ်ဆိုတော့အာသဝနံခယံဟောတိဆိုတဲ့အချိန်အာသောကုန်တာဘာပါလိမ့်မလို့ဆိုတော့အရာနိဗ္ဗာန်သန္တိကိုအာသောတရားကုန်လို့ရှိရင်ဖြင့်တဲ့ဓမ္မတို့နိဗ္ဗာန်ရောက်တာပါပဲဟုတ်ပါဘူးအာသောတရားကုန်ရင်နိဗ္ဗာန်ရောက်ပါပါတိုင်းအာသောတရားကုန်ရင်ဥက္ကမောင်ပါတယ်နိဗ္ဗာန်ရောက်ပါပါနိဗ္ဗာန်ရောက်တာပါပဲဆိုတော့ခြေစမ်းကာမအဝိဇ္ဇာတို့ကလည်းကုန်ခဲ့လို့ဝိဇ္ဇာကဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏနဲ့လာသေးလားလာပါဘူးအဲ့ဒီဒုက္ခသစ္စာတွေမလာတော့ဘူးမလာပါဘူးခொနေကဖြစ်ဖြစ်ရှိလိုက်တော့ကိုဝေဒနာနိရောဓတဏှာနိရောဓလုတ်တဲ့ဖြင့်ကာမတော့နဲ့ဘဝတော့ကလည်းချုပ်သွားတယ်မချုပ်ဘူးလားချုပ်ပါဗျာချုပ်သွားတော့ဩအာယံအင်းဒုက္ခဉာဏ်နှုံးကလည်းအဝိဇ္ဇာချုပ်ခဲ့တယ်ဒုက္ခသမုဒိဉာဏ်နှုံးကလည်းဒကာဓမ္မတွေသိတယ်တဏှာချုပ်ခဲ့တယ်ဆိုတာသိပြီတဏှာဟမ်ဒုက္ခနိရောဓဂါမိနိပရိပရာယဉာဏ်နှံဆိုတော့လေခုနကဖြစ်ဖြစ်မှာဒိဋ္ဌိခွာနိုင်တာကလည်း
ตมารีรีล่ะลูกขวานนะครับตมารีรีมะล่ะเองไม่ขวานไงเนาะไอ้ตมารีรีแม่เก๋งก็ทุกข์ติยระกามินีปริปรายะญาณนั้นยะตัวตบะจ๊ะล่ะทุกข์ชุบจ้องอัจจญาณไม่อยากรู้ล่ะครับทุกข์ชุบจ้องอัจจญาณเตเตชาชายะบาระสุดาธรรมะรีสุขภูมินี่เนาะครับทุกข์มาบลาพุทธังครับကောင်းပြီဒါဖြင့်ရှေ့တခုဆက်ပါအောင်နဲ့တရားတော်များတွေများများကြီးသိအောင်အခုသစ္စာလေးချက်သိတဲ့သစ္စာလေးပါးညာသစ္စာညာ၄ခုတရားတော်များတွေခုဒုက္ခနိရောဓဓမ္မိနိပြိဿရာညာနံရသွားပြီနော်ဒုက္ခနိရောဓညာနံလေးကျန်နေတယ်နော်ဒုက္ခနိရောဓညာနံဆိုတာတော့တရားတော်များတွေစဉ်းစားကြည့်ပါတဲ့ဝိဇ္ဇာဟာလဲဒုက္ခဖြစ်ကြောင်းပါပါကနေကအဝိဇ္ဇာတော့လည်းဒီဒုက္ခဖြစ်ကြမှာကာမတော့ဘွာတော့ရောဒုက္ခဖြစ်ကြမှာဒိဋ္ဌိရောဒုက္ခဖြစ်ကြမှာဒုက္ခဖြစ်ကြောင်းနေဒဂရမတွေချုပ်သွားတော့ဒုက္ခဖြစ်ဒုက္ခဖြစ်ကြောင်းချုပ်တော့ကိုဒုက္ခဖြစ်ကျိုးတွေဟာလာသေးမှန်ပါဘူးဩော်ဒါဖြင့်ဒုက္ခဖြစ်ကြောင်းနေချုပ်သွားတော့ပဲအင်းဒါရှေ့ကိုဖြင့်ဒီခန္ဓာဇတ်ကြီးကလာအောင်မလားမလားမလာပါဘူး။အော်ဘာကြောင့်မလာပါလဲမလို့ဆိုဒုက္ခဖြစ်ကြောင်းတွေဘာဖြစ်သွား?ဒုက္ခပါဗျာ။အဲဒုက္ခဖြစ်ကြောင်းတွေချုပ်သွားတော့ဒုက္ခនិရောဓဖြစ်ပါပေါ့လား။ဖြစ်ပါ။အင်းဒုက္ခនិရောဓဖြစ်ပါပေါ့လားလို့ကိုယ်ကကိုမသိဘူးလား။ဖြစ်ပါ။အဲ့ဒါဒုက္ခនិရောဓညာနန်းလားဖြစ်။မှန်ပါဘူး။ဒီကမောင်ကျေနပ်ပလား။ကျေနပ်ပါဗျာ။တရားတော်တွေချုပ်သွားတော့ခမည်းတော်သာနာမှာဒုက္ခនិရောဓညာနန်းမလာဘူးလား။မှန်ပါဗျာ။အင်းအာတော်ချုပ်လို့ဒုက္ခတွေဖြင့်ချုပ်ပေါ့ဆိုတဲ့သိတဲ့ညာန်လေးပဲနဲ့တော့လာပါဗျာလာလဲချင်းဒီညာဘာညာခေါ်ရမယ်ဒုက္ခညာညာဒုက္ခညာရဲ့ညာနံဆိုတာသိကြပါလားဟုတ်ပါဘူးအော်ဒါဖြင့်ဖြစ်ပြက်တလုံးရှုလိုက်တန်းနဲ့ညာဘာညာရတယ်သိကြပါလားဘယ်တော့မှတော့ဖြစ်ပြက်တလုံးနဲ့ရှုလိုက်လေးညာရတယ်ဆိုတာသိကြပါလားသိပါပါဘူးဒုက္ခညာနံလေးရလိုက်ပါလားဒုက္ခသမုဒိညာနံရပါတယ်အင်းဒုက္ခညာရဲ့ညာနံရပါတယ်ဒုက္ခညာရဲ့ဂါမိနိပရိပ္ပာယညာနံကြည့်စမ်းနေရာကြိုက်တာခொနဲ့ဒိဋ္ဌာသဝရှင်တို့ကဒိဋ္ဌာဒိဋ္ဌာသဝရှင်သွားတော့ကဒုက္ခនិရောဓဂ ாம ိနိဝိရုဒ္ဓညာနံကိုပြန်နော်သောကာမသဝရှင်တို့ကဒုက္ခသမှုရိညာနံအဝိဇ္ဇာသဝရှင်တို့ကနော်ဒုက္ခညာနံရနော်ဒီဒီတော်တွေကအာတော်တရားတွေကအခုဖြစ်ပြီးပြတ်တာလေးမြင်လိုက်တဲ့ဖြင့်အဝိဇ္ဇာသဝလည်းချုပ်လို့အင်းအဝိဇ္ဇာချုပ်လည်းနိဗ္ဗာန်ပဲတဏှာချုပ်လေနိဗ္ဗာန်အဲအဲ့ဒီနိဗ္ဗာန်သိတဲ့ဉာဏ်လေးလည်းပေါ်မလားဘူးပေါ်ပါဘူးအဲ့ဒါဘာဉာဏ်ခေါ်ကြမလဲဒုက္ခនិရောဓဉာဏ်နာဒဂရမတွေရစ္ဆန်ဒုက္ခនិရောဓဉာဏ်ဒုက္ခនិရောဓဒုက္ခချုပ်ရ၌ဉာဏ်နာသိတဲ့ဉာဏ်ဒီဟောတိဖြစ်ဒုက္ခချုပ်ပေါ်ဆိုတဲ့သိတဲ့ဉာဏ်လားမှန်ပါဘူးအဲ့ဒါကြောင့်ဒဂရမတွေဖြစ်ပျက်ကလေးဆုံးအောင်ရှုလိုက်လို့ရှင်ဒုက္ခချုပ်ပေါ်ဆိုတဲ့ဉာဏ်လာပါတယ်မှန်ပါဘူးဒါပါကြရပါတယ်ဒုက္ခတွေရှိရင်ရှိရင်လည်းဖြစ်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 နေတော့ကတော့အင်းအဝိဇ္ဇာတို့ကချုပ်နေတယ်ကာမတို့ကချုပ်နေတယ်ဒိဋ္ဌာတို့ကချုပ်နေတယ်နောက်ဖြတ်ဆိုဥက္ကမောင်ရေဖြစ်ဖြစ်တွေကိုရှာမတွေ့တဲ့ဥခန္ဓာပျောက်ထွက်ပြီးသွားတဲ့အခါကျဒုက္ခនិရောဓညာနာဒုက္ခချုပ်ပါလို့ကိုယ်ကသိဘယ်လိုသိပါလဲဒုက္ခချုပ်ပါလို့ကိုယ်ကသိတယ်အဲ့ဒါဘာညာခေါ်ကြမှာဒုက္ခនិရောဓညာနာဒါဖြင့်ငရဲဓမ္မတို့ဒီကြောင့်လောကလိမ့်မယ်ဆိုတဲ့အတိတ်ပဲဖြစ်အင်းသေးသေးချာချာမှားတော့မှန်ပါဗျာဘုရားကိုဒုက္ခချုပ်တာသိတဲ့ဉာဏ်လေးရလဲဥက္ကမောင်ရေးမကြည့်ဘူးသိပါဗျာအဲ့တော့ကိုဖြစ်ပြမြင်နေတဲ့ပုဂ္ဂိုလ်ကသုံးဉာဏ်ရမှန်ပါဗျာဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ကဒုက္ခဉာဏ်နဲ့ရဒုက္ခသမုဒိဉာဏ်နဲ့ရဒုက္ခនិရောဓဂ ாம ိနိဝိရုဒ္ဓဉာဏ်နဲ့ရသဘောကျအဲဖြစ်ပြဆုံးသွားတဲ့ပုဂ္ဂိုလ်ကြတော့ဘာရဲ့ဘာညာတို့ဒုက္ခនិရောဓဉာဏ်နဲ့ဆိုတာတိုးတာမှန်ပါဗျာသဘောပါကြမှန်ပါဗျာဒါဖြင့်ကမောင်ရေသစ္စာလေးပါးကိုတစ်ချက်တည်းနဲ့ပဲပြီးတဲ့ညာဖြစ်ပြဖြစ်မှန်ပါဗျာဖြစ်တဲ့တလုံးမြင်လိုက်လို့ရှင်ညာဘယ်ညာရဖြစ်နေကြရပါအာတော့ဘယ်နှပါကုန်မှန်ပါဗျာပရိစ္ဆေကဘုရားဘယ်ကဘယ်ကပြတ်ထွက်သွားတယ်မှန်ပါဗျာလည်းကပြတ်အစကပြတ်အလည်းကပြတ်ရင်အဆုံးကြံသေးရလားမှန်ပါဗျာဩဒါဖြင့်ကမောင်ဒီနေ့ကျက်တဲ့မြင်လာရှိပြီသေပြောတဲ့နေ့ဆိုတဲ့ဥစ္စာဖြင့်ကောင်းကောင်းယုံကြည်တော့မှန်ပါဗျာဒဂရမရေဒါဖြင့်တို့တွေကပြန်လို့ရှိရင်ဖြစ်စေညီမာပဲဖြစ်စေဖြစ်တဲ့တလုံးတော့မိအောင်ရှုမိမှန်ပါဗျာတပည့်ကြပါလားမှန်ပါဗျာ
ဖြစ်ပြတလုံးတော့ဖြင့်မရပါဘူး။အဲစိတ်ကလေးတစ်ခုပေါ်လာတယ်ဖြစ်ပြီးပြတ်သွားပြီဆိုတော့သိအောင်လို့လေ။မရပါဘူး။အဲဝေဒနာလေးတစ်ခုပေါ်လာရင်ဖြစ်ပြီးပြတ်သွားပြီ။အဲသိအောင်လို့လေ။သိအောင်လို့လေရှင်ဉာဏ်ပညာရ။သိဉာဏ်ရပါဘူး။သစ္စာလေးပါးသိတဲ့ဉာဏ်ရ။မရပါဘူး။ဘယ်ဉာဏ်ရပါလဲ။သစ္စာလေးပါးသိတဲ့ဉာဏ်ဒုက္ခဉာဏ်နဲ့ဒုက္ခသုခဉာဏ်နဲ့ဒုက္ခနိရောဓဉာဏ်နဲ့ဒုက္ခနိရောဓဂามိနိဝိဒုဒ္ဒယဉာဏ်နဲ့ဥက္ကမဝေဉာဏ်ရ။သိဉာဏ်ရပါဘူး။ဘာရင်လေတရားမဟုတ်ဘူးသေဘူးတော့မဟုတ်ဘူးအဲ့ဒါကြောင့်လေလေဆာဆာခမရတို့မပါဆိုတဲ့ဥစ္စာကိုသေသေးချာချာပြောရမှန်ပါတခါပရိစ္ဆေသမုပ္ပါအာသဝနဲ့ခင်ပြလိုက်တော့လေဥက္ကမအာသဝကအခုသေချာစဉ်းစားကြအာသဝဆိုတာပရိစ္ဆေသမုပ္ပါအစနဲ့အလေပြတာမှန်ပါပါအာသဝဆိုတာအစနဲ့အလေပါဝိဇ္ဇာသောဆိုတော့အစပြ။မှန်ပါလား။ကာမသောဘောသောဒိဋ္ဌာသောဆိုတော့အလေပါ။အလေပြတယ်ဆိုတော့အစနဲ့အလေကိုဖြစ်တဲ့တလုံးမြင်လို့ရှိရင်အစကလည်းပြ။အလေကလည်းပြ။ညာကဗဏ္ဏညာနဲ့ဖြတ်လိုက်။လေးညာနဲ့လေးညာနဲ့ဖြတ်လိုက်တယ်ဆိုသဖြင့်တဲ့ဒကာရမတို့စိတ်တို့ဤဒုက္ခသံသရာကြီးဖြင့်ယနေ့အစပြတဲ့နေပဲ။ယနေ့အစကပြ၊ယနေ့အလေကပြပြီးဒီနေ့ဖြင့်ဒုက္ခဝိသေနဲ့ဥစားကွယ်ပြီးချမ်းသာဟူတွေ့တာကြံရတော့လေဆိုတော့ဘာမှဆုံးမဲ့တဲ့ချမနေနဲ့ဒီတိုင်းဖြစ်ပေါ်လို့ရှုတာရှုဒီတိုင်းဖြစ်ရမယ်မှန်ပါဗျာတပည့်ကြပါဗျာသိအားရှိကြလဲကောင်းပါတယ်မှန်လဲမှန်လိုက်တာဒါကစာပြောလာတဲ့ခင်ဗျားတို့အမြင်ကိုမှန်ပါရဲ့လားဆိုတာလည်းဝေဖန်ပါမြေမှာပါလားစာပြောမဟုတ်ဘူးခင်ဗျာမှန်ပါပါစာပြောစင်ပဲရှင်းလိုက်မှတော့ဗျာရှင်းပါပါအခုတော့စာပြောမဟုတ်ပါဘူးဒကာရမတို့တခုတရားလေးရှုလိုက်တဲ့အနေနဲ့ပဲဘယ်သူတွေချုပ်တယ်ဆိုတာကိုညာနဲ့မှရှင်းပြီးဒကာရမတော်ဘူးလားမှန်ပါပါအဲ့ဒါကြောင့်ဒကာရမတို့အလုံးအောင်ဖုတ်တန်တယ်ဆိုတော့ဆရာကလျာဏမိတ်တဆရာတော်သမားကောင်းကိုမြည်ရတဲ့လောက်ဟာဩဒီတိုင်းတို့ဟာတို့ဖြင့်အသောတရားကုန်ဘူးဝေးရသေးရဲ့မှန်ပါပါဒီညာလေးကြရဖို့ဝိပါဒေရေဒီပရိစ္ဆေသမုပ္ပါပြတ်ဖို့ကိုဝိပါဒေကဲဒီဃာရမတို့ဒါဖြင့်ဒီနိရောဓမျက်မှောက်ပြုဖို့ကိုဝိပါဒေဝိပါဒေတဲ့ဥက္ကမောင်ရမှန်ပါဗျာကဲဒါဖြင့်အာလုံးဃာရမတွေတလုံးဖြစ်ပြက်တလုံးဟာအကုန်မိတယ်ဆိုတာကောယနေ့ဆုံးမြတ်ချက်ချက်ပါဗျာဖြစ်ပြက်တလုံးဟာဘုရားရှင်ပြတလုံးအကုန်မိတယ်လို့ဘုရားရှင်ကသေချာသေချာဗလားသေချာပါဗျာအဲ့တော့ကို30ဘုံမှာလဲဒုက္ခမောင်တို့ကစဉ်းစားရကသတ္တကစဉ်းစား။ဩ30ဘုံမှာလဲအနိစ္စဝရသင်္ခါရပဲရှိတယ်။မှန်ပါဗျာ။သိမှာပါရှိသေးတယ်။မှန်ပါဗျာ။သင်္ခါရသင်္ခါရတရားတို့ဒီဝါဖြစ်လာတဲ့တရားတွေဒီအနိစ္စပျက်စီးကြကုန်ပြီ။မှန်ပါဗျာ။ဆိုတော့သင်္ခါရတရားကဖြစ်တာအနိစ္စတရားကဖြစ်တာ။ဖြစ်ပျက်ရှိတာ။မှန်ပါဗျာ။30ဘုံမှာပါလဲရှိတယ်။ဖြစ်ပြရှိတာ။အော်ဖြစ်ပြရှိတော့။အော်ဒါကြောင့်တွဲဆရာဘုန်းကြီးကဖြစ်ပြကိုမူတယ်ပြီးဟောပေးတာပဲ။ဖြစ်ပြကူတလုံးလေးဝေဒနာဖြစ်ပြကလေးတလုံးဖြစ်ဖြစ်စိတ်ဖြစ်ပြတလုံးဖြစ်ဖြစ်ဖြစ်ပြမြင်တဲ့ကဓမ္မမှာညာငါလေးညာရတယ်အာသောတရားကလည်းကုန်တယ်ပရိစ္ဆေသမုပ္ပါလည်းအစနဲ့အလေကပြတ်တယ်။မှန်ပါဘူး။သဘောကျ?မှန်ပါဘူး။အာသောတရားလေးကလည်းကုန်ပါလား။အင်းပရိစ္ဆေသမုပ္ပါလည်းအစနဲ့အာသောလည်းဘယ်နှပါးကုန်ညာကဘယ်နှပါးရညာကလေးညာရတယ်ဆိုတော့ဖြင့်ဩတကယ်ကိုပါပဲဘုရားသခင်ကိုရမေကြီးလေးတင်ခြင်းနဲ့ကဘာသိင်ပါရမီဖြည့်ရှိဘူးတယ်အခုပြောတာလေးရကျင်တာသူတိပြန်မအောင်ပါဘူးဒါလေးရကျင်တာပဲရှင်းမလားရှင်းပါအဲရှင်းသာလေးကိုပြောတယ်နှစ်သိင်ခြင်းနဲ့ကဘာသိင်ရှင်းမောက်လားနှစ်သိင်ခြင်းနဲ့ကဘာသိင်ကျင့်ကြစီးပူးကြတာလေဒါလေးရကျင်တာပဲဟုတ်ပါဘူးဗျာဟိုကရင်ဒါလွဲသေးလွဲပါဘူးဗျာဒီညာမရတဲ့ပုဂ္ဂိုလ်ဖြင့်ယန္တာတို့သောတာပန်သရဂဏာယန္တာတို့ဖြစ်နိုင်ကြရဲ့ဖြစ်နိုင်ပါဘူးအဲ့တော့သူတို့လေသိင်ခြေတွေနှစ်သိင်ခြေတွေကဘာတသိန်းတွေကျင့်ကြရတဲ့ဥစ္စာဒကာဓမ္မတို့ဒါလေးရဖို့ဒီလေးညာရဖို့ဒီပြိဿမှုကအစလည်းဖြတ်ဖို့ပဲမှန်ပါဗျာသဘောကျလားကျပါဗျာအင်းဒီဟာသောကုန်ဖို့တဲ့မှန်ပါဗျာအင်းဒီညာလေးညာရဖို့ဒီဟာသောကုန်ဖို့ဒီပြိဿမှုကအစလည်းဖြတ်ဖို့ဖြစ်တဲ့ခရီးသလုံးလိုက်ရှာတာလို့မှတ်ချက်ပြီးတော့မှန်ပါဗျာဒီကိုယ်လေးကြင့်နေတာဗာလိုက်ရှာနေတာပါလေဖြစ်တဲ့ခရီးသလုံးမှတ်ချက်ပါဗျာဘုခင်မပေါ့ပဲပေါ့ပါတယ်ပါဖြစ်တဲ့ခရီးသလုံးရေးကြည့်နေတာမှန်ပါဗျာအဲဒါဖြင့်ဒကာရမတို့ဒီဖြစ်ပြီးပြတ်တဲ့ဓမ္မလေးတစ်ခုပိုင်ပိုင်နိုင်နိုင်လေးကိုညာလေးနဲ့ပြန်ဟာရှင်းနေတာဖြင့်ကွာသိအောင်ဉာဏ်ကြည့်မကွာဆိုတော့စိတ်ကလေးကိုခိုင်ခိုင်မာမာနဲ့ဓမ္မဗရံ၄ပါးနဲ့ကြိုးစားမယ်ဆိုဥပမာဖြစ်ပြီဖြစ်ပါဗျာဒါဖြင့်ပြည့်ပြည့်ကလေးသုံးသွဲ့လို့ရှိရင်ဖြင့်က
ဘုရားသခင်ကိုရမကြီးကလည်းဓမ္မဝရပါဠိတော်များဟောလိုက်တဲ့ဖြစ်ချင်းရောစဝတ္တတရံရှိအပတံဥဒယဘယံအကျင့်ဘုက္ခဝသတ္တယအနိယညာလည်းဖြစ်ပြမတွေ့သေးလို့ရှိရင်ဖြင့်လူမိုက်ပဲအလကားလူกว่าရောစဝတ္တတရံရှိအပတံဥဒယဧကံဇိဝဏံသေရောတဲ့ဖြစ်ပြခဏလေးမြင်တဲ့ဘုက္ခဝသာသွားတယ်ကွာဘာသာတော်ဓမ္မမုဒ္ဓမာနဲ့ဒါကနိဗ္ဗာန်ရောက်တယ်กว่าဖြစ်ပြမြင်တော့ဟောရီကတတ္တရာရှင်နဲ့ညာတယ်ဖြစ်ပြမမြင်နဲ့မရောက်နိုင်ဘူးกว่าတယ်ဟုတ်ပါဘူးပေါ်ကြပါလားဒါပြန်ဃာရမတို့အလွန်ကိုအတ္တဆရာကောင်းတဲ့နေ့ပဲဆိုတော့ကိုင်းခင်ဗျားတို့တတ်ထူချပြီးတော့မှတ်ဆရာကဖြစ်ပြမြင်အာသဝဘဏ္ဍပါကုန်ပါပါဘုရားညံပန်ညံရပြိဿသမုဟဘယ်ကပြတ်အစအလေကပြတ်ဟာဥက္ကမဒါပိုင်တိုင်းရင်သိချာနေပြီကျပါဗျာ။ပြန်မေးမပြန်မေးမေတ္တာဓမ္မတွေသူများလေးသိရှင်နေကဘာသိခင်ဗျားတို့ခုနိုင်သုံးမှတ်ရှိသေးတယ်။နိုင်သုံးမှတ်နဲ့ကိုအတော်ခီးပေါ့။မှန်ပါဗျာ။ပေါ့ဘူးလား။ပေါ့ပါဗျာ။ဒါဓမ္မတွေဓမ္မတွေဖြစ်ပြမြင်လိုက်လေရှိတယ်ဓမ္မတွေအာသောတရားပြန်ပါကုန်။ပြန်ပါဗျာ။အဲညံပဲညံရ။ညံရ။အဲညံလေးညံရတယ်ဆိုဒုက္ခညာဏဒုက္ခသမုဒိညာဏဒုက္ခနိရောဓညာဏဒုက္ခနိရောဓကာမိနိဝိရုဒ္ဓညာဏဒီညာဏကိုရလား။မှန်ပါပရိသတ်ဟောဘယ်ကနေပြပါလိမ့်အစအစကလည်းအကုန်ပြတ်တယ်ဆိုသဖြင့်တရားဓမ္မတို့ဒုက္ခဇတ်သိမ်းတဲ့နေ့ဆိုရင်လည်းလွယ်ပါမလွယ်ပါဘူးဗျာဒါကြောင့်တဲ့ဘုရားသခင်ကိုရမကြီးကဟောရှာတယ်ဟောတော့ကွာတဲ့ငါကရော့အင်ဘေးလို့တော့မရဘူးဟိမင်းတို့ဖြစ်တဲ့ကိုမင်းတို့ကမင်းတို့ရှုမှာပဲငါကရော့အင်တော့မပေးနိုင်ဘူးမှန်ပါဗျာအာသောကုံကလည်းငါကရောက်ရင်မပြေနိုင်ဘူး။ဟုတ်ပါဘူး။တော်ကြလား။ပရိစ္ဆေသမုပ္ပါပြဖို့ရော။မပြေနိုင်ပါဘူး။ညံလင်းညံရဖို့ရော။မပြေနိုင်ပါဘူးဗျာ။ဂိုင်းပြေကြရ။ပြေကြပါလား။အဲ့တော့ကိုခင်ဗျားတို့မှာဖယားမပြေနိုင်တဲ့ပစ္စည်းကိုကိုယ်တိုင်လုပ်ယူ။မှန်ပါဗျာ။ဘယ်ကမပြေနိုင်ဘူးဒီဥစ္စာ။အမျှတော့ပြေနိုင်ရဲ့။ဒီငါပြုတ်တဲ့ငါသိတဲ့ညံတေဤသူကဓမ္မဒါနအဖြစ်နဲ့ကုသိုလ်ပြုရတဲ့အတွက်ဓမ္မဒါနကုသိုလ်အမျှတော့ပေးနိုင်ရဲ့နိဗ္ဗာန်ရောက်အောင်တော့ပေးနိုင်မှာမှန်ပါဘူးဒီမှာကျေနပ်ပါအမျှတော့ပေးနိုင်ပါအဲနိဗ္ဗာန်ပေးရင်နိဗ္ဗာန်ကိုအမျှပေးပါဆိုတော့မရဘူးမရနိုင်ဘူးအမျှပေးလို့ရတာကတစ်မျိုးအမျှပေးလို့မရတာကတစ်မျိုးတစ်မျိုးဆိုတော့ဒါကအမျှပေးလို့မရဘူးအထုပ်ယူရတဲ့အမျိုးမှန်ပါဘူးဘာအထုပ်ရမှာပါဖြစ်ပြရပါဘူး။အော်ဖြစ်ပြအားထုတ်ရမယ်ဆိုတော့သိကြပါလား။သိကြပါပါဘုရား။ကောင်းပြီ။ဒါဖြင့်ဖြစ်ပြကိုအားထုတ်ရမယ်။သူ့အားထုတ်မှညံလေးညံရမယ်။အာသောတရား၄ပါးကုန်မှာပရိစ္ဆေဥပ္ပါအစလည်းကပြတ်မယ်။ဘုရား။ဒီကမှသိကြပါလား။သိကြပါပါ။အဲဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ညံပဲညံရ။သိကြပါပါဘုရား။အဲတရားကြိုက်တာပရိစ္ဆေဥပ္ပါဘယ်ကပြတ်သာသနာ့အစလည်းကပြတ်ပါတယ်ဆိုတော့သိကြပါလားသိကြပါပါအာသောတရားကဘယ်နဲ့နေသိကြပါပါလေးပါးလုံးကုန်တယ်ဆိုတော့ဩဖြစ်ပြတလုံးကြီးတဲပြီးဒီကလာနေရကြပါလားအကယ်၍များဒီကဓမ္မတို့ဖြစ်ပြမြင်ရကနေပြီးတယ်ဖြစ်ပြများဆုံးသွားမယ်ဆိုလို့ရှိရင်ဖြင့်ဒီကဓမ္မတို့ဘာမှပူစရာမရှိတော့ဘူးသိသေးရလားမရှိပါဘူးဖြစ်ပြများမြင်ရကမြင်နှုံးမဲ့တာတွေကကုန်းနေပေါ့ဗျာမှန်ပါဗျာအဲဖြစ်ပြများဒကာဓမ္မတွေရှင်ရင်မတန်နဲ့မလို့ချင်းတို့မုံမုံရကဆုံးမြတ်သွားမယ်ဆိုလို့ရှိရင်ဖြင့်၎င်းမောက်ခပေးဒကာလာငါတို့ဒီက30ဘုံပြင်မဲ့ရောက်ပါလို့သာမှတ်ပြီလို့မှန်ပါဗျာဘယ်လိုမှတ်ကြမလဲ30ဘုံပြင်မဲ့30ဘုံဆိုတာကဦးချင်းနာချင်းသိချင်းဖြစ်ချင်းပြက်ချင်းနဲ့ရောထွေးပြီးနေတာက30ဘုံမှန်ပါဗျာ30ဘုံပြင်ပတ်မှာဆိုတာဒကာဓမ္မတို့ဖြစ်ချင်းလည်းမရှိဘူးပြက်ချင်းလည်းမရှိဘူးဦးချင်းလည်းမရှိဘူးနာချင်းလည်းမရှိဘူးသိချင်းလည်းမရှိဘူးနိဗ္ဗာန်ကိုဆိုတာမှန်ပါဗျာဘာကြ။ဟုတ်ပါဘူး။နိဗ္ဗာန်ကြီး30ဘုံတည်းကလား30ဘုံပြင်ပတ်ကလား30ဘုံပြင်ပတ်ပါဗျာ။သိကြပါလား။သိကြပါဗျာ။ဖြစ်ပြတဲ့ကလားဖြစ်ပြမရှိတဲ့ဘက်ကလား။ဖြစ်ပြမရှိတဲ့ဘက်ပါဗျာ။အေးဖြစ်ပြမရှိတဲ့ဘက်ကဆိုရင်ခင်ဗျားတို့ပေးထားတယ်လေခင်ဗျားတို့ဘယ်အချိန်ရောက်လို့ရှင်ခင်ဗျားတို့ကခင်ဗျားတို့ဆုမဲ့ချပြီးကလားငါဖြင့်30ဘုံပြင်ပတ်ရောက်ပါလို့ကိုယ့်အကိုဆုမဲ့ချနိုင်လောက်အောင်ဖြစ်ပြမြင်အောင်ကြည့်။မှန်ပါဗျာ။ဖြစ်ပြဆုံးအောင်ကြည့်လိုက်ရင်30ဘုံပြင်မဲ့ရောက်30ဘုံတွဲမှာလည်းဖြစ်ပြမှာတော့ဘာမှမရှိဘူးမရှိပါဘူးဗျာအနိစ္စဝရသင်္ခါရကိုဗျာမှန်ပါဗျာသဘောကျလားမှန်ပါဗျာအဲ30ဘုံတွဲမှာလည်းဖြင့်အနိစ္စဝရသင်္ခါရလည်းရှိတယ်မှန်ပါဗျာတေသံဥပါဒမောဒုက္ခမရှိဘူးမှန်ပါဗျာတေသံတို့ဖြစ်ပြနှစ်ပါးလေးဥပါဒမောမရှိရင်ဒုက္ခ30ဘုံပြင်မဲ့ကနိဗ္ဗာန်ပဲမှန်ပါဗျာ
မှန်ပါဗျာ အဖြစ်ပြန်မရှိတာ30ဘုံပြင်ပတ်တယ်မှန်ပါဗျာဖြစ်ပြန်ရှိတာက30ဘုံတဲကသိကြရတယ်ဘယ်တရားဓမ္မတွေဖြစ်ပြက်ကပဲထဲကပါလိမ့်30ဘုံပြင်ပါအဲဖြစ်ပြန်မရှိတာက30ဘုံပြင်ပါဒါဖြင့်30ဘုံတဲကဒုက္ခသစ္စာ30ဘုံပြင်ပတ်ကဒုက္ခသစ္စာအဲနိရောဓသစ္စာဆိုကြပါစို့နော်30ဘုံတဲကဒုက္ခသစ္စာ3ဖြစ်ပြက်ဆုံးပြီး30ဘုံပြင်ပတ်ရောက်တာကဒါဖြင့်ဒုက္ခนิโรธဆိုတာကြိုက်ပြီမှန်ပါ30ဘုံတဲကဒုက္ခမှန်ပါ30ဘုံပြင်ဘက်ကนิโรธဒါဖြင့်ဒုက္ခနဲ့นิโรธဟာတရားဓမ္မတို့ဒုက္ခမတွေ့တဲ့ပုဂ္ဂိုလ်นิโรธမတွေ့ဘူးမှန်ပါဒုက္ခတွေ့တဲ့ပုဂ္ဂိုလ်นิโรธဒါဖြင့်ဖြစ်ပြက်တွေ့တဲ့ပုဂ္ဂိုလ်ဟာဖြစ်ပြက်ဆုံးအဆုံးတွေ့မှာဖြစ်ပြက်မှမတွေ့သေးတဲ့ပုဂ္ဂိုလ်ဟာဖြင့်ဆုံးတော့တယ်ပါဘုရားဒီပြေဆုံးတွေ့နေမှာလမ်းစာမှာမတွေ့ပဲနဲ့မြို့တော်တွေ့လိမ့်မယ်ဆိုလို့ရှိရင်ဥက္ကမမှားတော့ဘူးမှားပဲဘူးလားမှားပါဘူးဒါပြင်ဓမ္မတို့30ဘုံက30ဘုံဆိုတာဘာတွေပါလဲမလို့ဆိုတော့31လို့ဒီလိုခဏမြည်လိုက်နဲ့တပည့်ကြ30ဘုံဆိုတာဖြစ်ပြက်ဖြစ်ပြီးပြက်တာဒီနှစ်ခုသာရှိတာ30ဘုံခဏမို့သွားမြည်နဲ့အနံကိုချင်းလိုက်တဲ့ခါကျတော့31ချင်းလိုက်လို့ရှင်နှစ်ဖက်ကျန်တယ်မှတ်လိုက်31ချင်းလိုက်ရင်နှစ်ကပါပါလေအဲဒါဖြင့်ချင်းလိုက်ရင်31ချင်းလိုက်ရင်နှစ်ဖက်ရှိတယ်ဆိုတာသဘောကျ gain ဒါဖြင့်အဲ့ဒီနှစ်ကိုတစ်ခါပြန်ပြီးကာလချင်းကြအောင်ဆိုလို့ရှိရင်ဖြင့်တဲ့ဒီနှစ်ကိုပဲပြောင်းအောင်ချင်းနိုင်လို့ရှိရင်ဖြင့်30ဘုံပြင်မဲ့ရောက်ပြီတပည့်ကြလား31ချင်းချင်းလိုက်လို့ရှိရင်ဘယ်နဲ့ဆုံးမလဲအဲနှစ်ကိုခမည်းတော်ကဆုံးအောင်လိုက်နိုင်လို့ရှိရင်ဖြင့်နှစ်ဆုံးမှာဖြင့်ဒကာရမတို့ခုနကပြောခဲ့တယ်ဖြစ်ဒုက္ခပြဒုက္ခဆုံးတာပဲဘာလို့ဆိုကြမလဲဖြစ်ဒုက္ခပြဒုက္ခဆုံးတာပဲဆိုတာသိကြပါလားဩော်ဒါပြန်နှစ်ကိုချင်းအောင်မှာပဲဆုံးမှာပဲနှစ်ကိုမချင်းနိုင်လို့ရှိရင်ဆုံးမှာပဲဒါဖြင့်ဒါကမှတို့ဝိပဿနာဉာဏ်နဲ့လိုက်သွားဘယ်လိုဆိုပါ့မလဲဝိပဿနာဉာဏ်နဲ့လိုက်တော့ဝိပဿနာဉာဏ်ဒီတိုင်းနေမလားရင့်ရင့်လာမလားရင့်ရင့်ပါပါအဲရင့်ရင့်လာလို့ရှိရင်ဖြင့်ငါကရှစ်ဖြစ်လာလိမ့်မယ်ငါကရှစ်ဖြစ်ပါပါအဲငါကဘာညာငါကရှစ်ဖြစ်ပါပါရှစ်ရှစ်ဖြစ်တော့မရပါဘူးအဲ့တော့ဝိပဿနာဉာဏ်ငါကရင့်ကျက်လာရင်ရှစ်ဖြစ်ရမယ်ငါက30ဘုံသား30ဘုံတဲမှာသာငါကမြင်တာမှန်ပါဘူး၈က30ဘုံပြင်မဲ့ကိုမြင်တယ်ငါက30ဘုံတဲကဖြစ်ပြက်ကိုသာမြင်တယ်၈က30ဘုံပြင်မဲ့ရှိတယ်ဖြစ်ပြက်မရှိတာမြင်တယ်တပည့်ကြငါကဘာကိုမြင်တော့30ဘုံတဲကဖြစ်ပြက်ဖြစ်ပါဗျာအဲ၈ကဘာမြင်တော့30ဘုံတဲကဖြစ်ပြက်မရှိတာဖြစ်ပြက်မရှိတာမြင်တယ်ဆိုတော့အမိုးအပင်မရှိတာမြင်တယ်မှန်ပါဘူးမိုးကံရှိတဲ့ဒုက္ခအဆုံးကိုမြင်တယ်ဆိုတာသဘောကျဗလားမိုးဒုက္ခလည်းမရှိသေးဒုက္ခလည်းမရှိဘူးခင်ဗျားတို့အမေလောက်လာတဲ့ပုံကိုယ်တွေကမိုးဒုက္ခဘယ်လောက်ကြီးတယ်ဆိုတော့ခင်ဗျားတို့အသိဆုံးပါဒီမိုးလာကိုယ်လိုက်ဆရာမိုးဖွာပြီးမှဖြတ်ခနဲ့သေသွားတဲ့ကလေးတွေလည်းတွေ့ဘူးကြပါတယ်အဲ့ဒီတွေ့ဘူးတဲ့ကြတော့သေဒုက္ခလည်းအမေမြင်နေမျက်ခွက်ဟုတ်ဘူးလားအမိုးဒုက္ခကလည်းသုတ်တန်မျက်စောင်းထိုးနေရတယ်မိုးဒုက္ခကဘာလဲသုတ်တန်မျက်စောင်းထိုးနေတယ်သေဒုက္ခကမြင်နေမျက်ခွက်ကျန်ရတယ်ဝေဒုက္ခကသေဒုက္ခကသေဒုက္ခကြိုက်တယ်လို့မေးတယ်သေဒုက္ခမေဒုက္ခလည်းပြည့်တယ်လို့မလို့ကျင်တော့ပါဘူးဗျသေဒုက္ခရောမလို့ပါဘူးအဲဒါဖြင့်ဖြစ်ဒုက္ခလည်းမရှိပြည့်ဒုက္ခလည်းမရှိတာဖြင့်ဒကာဓမ္မတို့ငြိမ်းအဲ့တဲ့နိဗ္ဗာန်ပဲရှိတယ်မှန်ပါဗျာတပည့်ကြငြိမ်းတဲ့နိဗ္ဗာန်ကိုဘာနဲ့ကောမှရောက်မယ်ဆိုတာလေဒကာဓမ္မတို့ပရိစ္ဆေသံဃာပြန်မရောက်မယ်ညံလေးပါးရမှရောက်မယ်အာတော်ကုံမှရောက်မယ်မှန်ပါဗျာရှင်းမလားရှင်းပါအဲဒီနိဗ္ဗာန်ကိုဘယ်လိုကောမှဘယ်လိုနည်းနဲ့မှရောက်နိုင်မှာမလို့ရှင်းကြပါဦးဗျာရှင်းပါဗျာအာတော်ကုံမှပါဗျာညံလေးညံလေးရအောင်ပါမရလို့ရှင်းလည်းဖြစ်နိုင်ကြအကြောင်းမြင်သေးလားမြင်ပါဗျာဒါဖြင့်ဘုန်းကြီးတွေဒကာဓမ္မတွေယနေ့ညမှာတဲ့ဝိသုတ္တေသူ့ဟာတွေအများကြီးရှိပါတယ်မထုတ်နိုင်ဘူးလူရင်းကြီးပြောနေရတဲ့အတွက်အခုပိုင်မလားပိုင်ပါဘူးခင်ဗျာကဲယနေ့ညတည်းကနေဦးချိုးအောင်နေဦးချိုးတော့ဖြစ်ပြမြင်ဉာဏ်ပညာရနေဦးအာသောတရားဘယ်နှပါးကိုပိုင်ပါဘူးပရိစ္ဆေသံဃာကဘယ်နဲ့လဲအစလည်းပြတ်တယ်ဆိုဖြင့်ကိစ္စမပြီးဘူးလားပြီးပါတယ်30ဘုံနဲ့30ဘုံပြင်ပဲ့နဲ့ဘာထူးတုံးမင်း30ဘုံထဲမှာဖြစ်ပြတတ်ရှိတယ်
30ဘုံပြင်းမှာမဖြစ်ပြင်းနေတာအတော့ပြင်းဒကာရမတို့ဖြစ်ပြင်းမြင်30ဘုံတဲမှာပဲခင်ဗျားတို့ညာရှိသေးတယ်မှန်ပါဗျာဖြစ်ပြင်းဆုံးပါတော့ဆို30ဘုံပြင်းမဲ့ဖြင့်တပည့်တို့ရောက်တော့လို့ဆုံးဖြတ်ချက်ချာမှန်ပါဗျာရှင်းမလားရှင်းပါဗျာဒါရင်းနေသေးတယ်တော့ကြပါဘုရားဘုရား